အားလုံးပဲမင်္ဂလာပါရှင်။မနက်ဟောရာချန်နယ်ကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရရှင်။ပရိသတ်များအတွက်ကျမတို့ချန်နယ်ကနေပရလောကဖြစ်ရမယ့်ဇလံကောင်းများကိုတင်ဆက်ပေးလျက်ရှိပါရရှင်။ဒီနေ့မှာတော့ပရိသတ်များနားဆင်ဖို့အတွက်စိုင်းရင်းစရာမြူခိုးလင်ကရေးသားထားတဲ့လူသားစားသူဆိုတဲ့ဇလံကောင်းလေးကိုတင်ဆက်ပေးသားမှာပဲဖြစ်ပါရရှင်။ဟူကောင်းကြိုက်ဝံအရက်ဒေတာဖြစ်ပါတယ်။ရာသီဥရုဟာနေအောင်ကြရတော့တိမ်သက်တေကြတယ်မှာခေါင်းပြူထိုးပေါက်ပြီးသူရဲ့ရွှေချင်းရောင်ဝအလင်းရောင်နေရကဘာမြေပေါ်ကနေဟူကောင်းတောင်တန်းနေပေါ်ကိုတော့ဖြန့်ကျက်ချထားတာဖြစ်ပါတယ်။ဒေတာခန်တိုင်းရင်သားမှုစိုးတယောက်ကတော့မြားပလိုင်းကိုကြောမှလွေဒူးလေးပခုံးပေါ်မှာချိန်လို့အမဲပစ်ဖို့ထွက်လာပါတယ်။သူကတော့တယောက်တည်းတကောင်ကျွတ်ဖြစ်တယ်လို့စားတော့နေထိုင်နေသူလည်းဖြစ်ပါတယ်။ရွာပြန်ခက်လက်လန်တဲထဲမှာပဲတကိုရီတကားရနေပါတယ်။သူကတော့လူကလက်လူကွာစာစကားပြောရဆိုရင်သူတိသူတက်ပဲပြောတက်ပြီးတော့အခြားသူတွေနဲ့စကားပြောတာကိုသူလက်မခံဘူး။သူသိတာကပဲသူအမှန်လို့အကြောက်ကံညှင်းတက်တဲ့သူဖြစ်ပါတယ်။ညှင်းခုံရင်းနဲ့ဒေါသနဲ့ဒုတ်ဆွဲဓာဆွဲလုပ်တတ်တာဆိုတော့သူ့ကိုလူတွေကရှောင်ကြတယ်။သူနဲ့အညှင်းခုံမဖြစ်ချင်ဘူး။စကားလည်းမပြောချင်ကြပါဘူး။ကြတော့အဲ့ဒီလူကရွာရဲ့အပေခံတယောက်ဖြစ်မှန်းမသိဖြစ်လာခဲ့ပါတယ်။လူတွေကသူ့ကိုတော့အရေးမလုပ်ဘူး။ရှောင်ကြကျင်ကြတယ်ဆိုတော့သူ့ကိုနှိမ်နေလို့သူထင်ပါတယ်။လူရမသွင်းသူ့ကိုပြစ်ပယ်ထားတယ်လို့သူတက်မှတ်ပြီးရောရွာသူရွာသားရောအမုံကြီးမုံနဲ့သူလဲဖြစ်ပါတယ်။ကြတော့လူရဲ့ပဝန်းကျင်မှာကင်းကွာလာပြီးသူကိုယ်ရိုင်းရပဲလူတွေနဲ့မဆက်ဆံတော့ပဲနေတောက်ထင်းနေလာပါတယ်။တဖြည်းဖြည်းနဲ့ရွာသားတွေကအဲ့ဒီလူရွာမှာရှိမရှိရောမှတတိမထားမိတော့ဘူး။အဲ့ဒီလူကတော့စားတောက်ဖို့အတွက်မုတ်ဆိုးလုတ်ကိုလောက်ကင်ပါတယ်။မုတ်ဆိုးဆိုပေမဲ့မုတ်ဆိုးစီကောင်းကိုလည်းလိုက်နာတယ်မုတ်ဆိုးကောင်းတော့မဟုတ်ပါဘူး။စီးပြက်ကန်းပြက်မုတ်ဆိုးတယောက်ပါပဲ။တခြားမုတ်ဆိုးတွေကအစာအတွက်သူတပြန်ကိုတပြန်တိုက်နေတဲ့တားကောင်နေကိုဝင်ဆောင်ထားတဲ့မိဖွားပိစာနုပြက်စာကလေးတွေစတဲ့တားကောင်နေဆိုရင်တော့တောစီကံအရာရှောင်ကျင်ကြပါတယ်။အဲ့ဒီလူကတော့မော်ဆိုးစီကံကိုဖောက်ဖျက်ပြီးပြစ်ခတ်တတ်တဲ့သူပါပဲ။ရရှိလာတဲ့တားကောင်နေကိုမိဖုတ်ပြီးတော့မကြက်တကြက်စားတောက်တဲ့သူဖြစ်ပါတယ်။အသားစိမ့်နေစားဖန်များတော့အဲ့ဒီလူရဲ့အသားတွေကအဖုပိတ်နေထွက်တယ်။ရုပ်ကလည်းကြောက်စရာကောင်းလို့ကြမ်းတမ်းခက်ထန်လာတယ်။တခါတလေတောအတွင်းမှာဟင်းရွက်ရှာဟင်းသီးဟင်းရွက်လာခူးကြတဲ့ရွာသူလေးတွေကအဲ့ဒီလူကိုတွေ့တဲ့အခါမှာတော့ကြောက်လန့်တကြအောင်အော်ပြေးတတ်ကြတယ်။အဲ့ဒီလူသူ့ကိုလူတွေကကြောက်လန့်ပြီးတော့ပြေးပြီဆိုရင်သူကသဘောကျတဲ့ပုံနဲ့တဝါဝါတဟားဟားရေတယ်။အဲ့ဒီလူကယခုနှစ်မှာတားကောင်ရှာမတွေ့ရကြောင့်တောနေရအရက်ကိုတွေ့ရွှေဝင်ရောက်လာခဲ့ပါတယ်။ဂျုံတစ်ခုတလုံးလုံးဖြစ်နေအောင်အဝေးကလှမ်းပြီးတော့တွေ့ရတယ်။ဒါနဲ့ပဲခြေတလုံးလုံးနဲ့ညာတပြစ်စာအကွာထင်းအောင်လို့ချင်းကပ်ပြီးတော့ခြုံပက်လေကိုဂယုတစာကြည့်လိုက်တော့တမင်ကြီးတကောင်ကတော့ခြုံွယ်အနှုတွေကိုစိတ်အေးလက်အေးနဲ့စားတောက်နေအောင်တွေ့ရတော့အဲ့ဒီလူဝမ်းသာသွားပါတယ်။ညာကြည်တောက်ကညာတချောင်းကိုတော့ဒူးလေးမှပြစ်ခွဲမှုသူတက်လိုက်တယ်။ပြီးတော့တမင်စီကိုပြစ်ဖို့ချိန်လိုက်ပါတယ်။မတင်မတ်ထားတဲ့အကြောင်းအရာတခုပေါ်လာတယ်။ရုပ်တရက်လှောက်ရှားတန်တခုထွက်လာတာကြောင့်တမင်လက်ပြန်ပြီးတော့ဝေကိုထွက်ပြေးသွားတယ်။မော်ဆိုးဆိုတော့သူပြစ်မယ်တမယ်ထွက်ပြေးတော့သူအရန်စိတ်တော်တယ်ဒါနဲ့ပဲအတန်ထွက်တဲ့နေရောင်ကြီးရောဖွက်လွတ်လွတ်အကောင်တကောင်တွေ့ရောသူအဲ့ဒီကောင်ပြစ်ချလိုက်တယ်သူပြစ်ချက်ကတေကွင်းတေကွက်နေရောင်တိုင်းရိုက်ထိမှန်နေဆိုတော့ဖွက်ကမြားတန်လက်နဲ့လဲကျသွားပါတယ်မော်ဆိုးကတော့ပုံးကွယ်နေရောင်ထွက်လို့ဖွက်ကောင်ကိုကောက်ဖို့အတွက်အနောက်ရှောက်လာပါတယ်ဖွက်ကိုတွေ့တဲ့အချိန်တော့မော်ဆိုးကအံ့ဩသွားတယ်အကြောင်းကသူပြစ်လိုက်တဲ့ဖွက်ကရိုးရိုးတာမန်ဖွက်တင်နေမတူတာကြောင့်ပဲဖွက်နဲ့တထရားတူရဲဆိုပေမဲ့ကွဲပြားခြားနာချက်ကဒီကောင်ကဖွက်မှာမပါတဲ့တဆွဲချွန်းနေပါတယ်လဲကုန်းမှာလဲစူးတောင်ချွန်းကြီးတွေပါပါတယ်ညလုံးကမြည်ကြည့်မိခဲလို့ရဲရဲတောက်နေတယ်အဲ့ဒီမဟုတ်စွာတော့ဘာမှမတွေးတော့ပဲနဲ့ဖွက်နဲ့တူတဲ့အဲ့ဒီအကောင်ကြီးကိုအမိအားဆွဲပြီးတော့ကင်လာခဲ့ပါတယ်နေမွန်းတိန်ချိန်ရောက်ပြီးဆိုတော့ဘိုက်ကလည်းတကြုတ်ကြုတ်စားတယ်ဒါနဲ့သူစမ်းကြောင်းအနားမှာဖွက်နဲ့တူတဲ့အကောင်သူအရေးစုပ်တယ်အတွေ့ရကလေးစားရုပ်ထုတ်တယ်။အိမ်ရထွက်လာကြရတမင်းရှူမလာတော့သူဘိုက်ကစားနေပါပြီ။စားနေငယ်လဲပါလာတယ်ဆိုတော့အဲ့ဒီတားကောင်ကိုမိဖုတ်စားဖို့အတွက်သူစဉ်းစားတယ်။ဖို့နဲ့တူတဲ့အကောင်ရဲ့တကူလုံးအနှံ့ကိုတော့စားကိုပုတ်သစို့ထိုးပြီးတော့တကိုင်းချောက်ရှာပြီးမိတပုံမွေးပါတယ်။ထူးထူးဆန်းဆန်းအကောင်ကိုသူမိကင်လိုက်တယ်။အနေငယ်မိကင်ပြီးတော့ဖို့နဲ့တူတဲ့အကောင်ကအစီရထွက်ပြီးတော့
မီးပုံပေါ်တောက်တောက်ကြတယ်။ညောင်တဲ့နေရာတော့မီးခိုးနဲ့ရောလိုပတ်ဝန်းကျင်တဝိုက်ကိုပြန့်လွင့်သွားပါတယ်။မုတ်ဆုံးရဖုတ်ကင်နဲ့ကြောင့်ဝမ်ပတ်ကတကြုံကြုံမြည်လို့ပစက်ကတရီတော်ကြတယ်။အပေါ်ရင်အသားတွေကျက်သွားတော့စက်ကင်မနေတော့ဘဲနဲ့သူအသားပုပ်ပုပ်ကိုပလုတ်ပလောင်ကိုက်ဖဲ့ပြီးတော့စားပါတော့တယ်။အပေါ်ရင်အသားကျက်တယ်ဆိုပေမဲ့အောက်ကအသားတွေကသွေးတံတရဲရဲရှိနေသေးတယ်။ဖုတ်နဲ့တူတဲ့အဲ့ဒီအကောင်အသားအလွန်ချိုးပြီးတော့စားကောင်းတော့မုတ်ဆိုးကအားရပါရစောက်တော့တဲ့အခါမှာအသားကုံလိုအရိုးမှကတ်တဲ့အသားတွေကိုစုပ်ပြီးတော့သူစားတယ်။စားတော့ချိန်မှာတော့စမ်းကြောင်းတဲ့ရှိကိုသူတောက်ပါတယ်။ပြီးရတဲ့သူအပင်ကြီးတစ်ပင်ရဲ့သစ်ဆုံမှခဏတစ်ဖြုတ်အိတ်ဖို့အတွက်လှဲလိုက်တယ်။ဘိုက်ကလည်းလေးလာတယ်ဆိုတော့အိတ်ဖို့တိတ်မကြခင်မှာပဲမုတ်ဆိုးကသူ့ရဲ့ရှင်ဘက်ကိုမိစာထိုးတယ်လို့ပူလောင်ပြင်းပြတဲ့ဝေဒနာကိုခံစားရတယ်ဆိုတော့သူနိုးချလာတယ်။ရှင်ဘက်တစ်ခုလုံးပူလောင်နေရဆိုတော့မခံမရက်နိုင်ဖြစ်လို့စမ်းကြောင်းအတွင်ရေစိမ်ပြီးတော့ရေကိုအငမ်းမရတော့ပါတယ်။အဲဒီနေရာမှာတော့ရင်းနေရပူလောင်တဲ့အပူမတက်တာအောင်။သစိမ်းနေရပတ်ဝန်းကျင်မှာရေကအပူကမတက်တာပဲနဲ့သူစိမ်းတဲ့နေရပတ်ဝန်းကျင်ရရှိပူပြီးတော့မှပူလာတယ်လို့မုတ်ဆိုးစိတ်ထဲခံစားရတယ်။မုတ်ဆိုးကပူလောင်မှုတွေနဲ့အော်ပါတယ်။အတန်းကြာရေရဲစိမ်ပြီးတဲ့အခါမှာတော့မုတ်ဆိုးရဲ့ကြောရိုးတစ်ချောင်းမှာစိတ်တက်လာပြီးတော့ခက်ခိုက်တော်အောင်ချမ်းလာပြန်တယ်။ဒါနဲ့သူကုန်းပေါ်ပြန်ပြေးတက်တယ်။ငိမ့်စားပြုတ်နေပြီဖြစ်တဲ့မီးပုံကိုထင်းနေထဲ့ပြီးတော့မီးတောက်ကြီးနာအောင်လို့မီးပုံနာမှာကတ်တယ်။ငပြားတက်နေတဲ့လူတို့တခိခိနဲ့တုံတက်ပြီးတော့အအေးတံကိုပြန်လဲခန်းစားရပြန်ပါတယ်။မောက်ဆိုးကတော့ပူပြီးချက်တဲ့ဝေဒနာတလဲစီခန်းစားရင်းနဲ့နောက်မှတဖြည်းဖြည်းပုံမှန်အတိုင်းကိုပူချိန်မှန်ပြီးတော့ပြန်လို့တက်တာပါတယ်။တန်းနဲ့သူမီးပုံပေးမှပဲအိပ်ပျော်သွားခဲ့ပါတယ်။မောက်ဆိုးအိယာကနိုးတော့ပထမဦးဆုံးသူစဉ်းစားမရသူအခုလိုပူလိုက်အေးလိုက်ဝေဒနာကိုခံစားရတာသူစားလိုက်တဲ့ဖွတ်လွတ်လွတ်အကောင်နဲ့များပတ်သက်ဆက်ဆက်နေမလားဆိုတဲ့အတွေးပဲဖြစ်ပါတယ်။အဲ့ရကလူလိမ့်ထပြီးတော့ပုံမှန်မဟုတ်တဲ့အခြေအနေကိုသူတတိထားမိတယ်။သူ့ခြေသူ့လက်ကြီးရုပ်တရက်ကြီးရောဖွတ်တကောင်ရဲ့ခြေလက်တွေလိုဖြစ်နေအောင်သူတွေ့ရပါတယ်။ဒါနဲ့မုံဆိုးရကြောက်လန့်ပြီးတော့အံ့ဩတုန်လှုပ်လို့နေပါတယ်။ဒါနဲ့စမ်းကြောင်းနောက်ပြေးရင်ရေရဲသူ့ရဲ့မျက်နှာကိုသူကြည့်တော့သူရဲ့မျက်နှာကိုတွေ့ရတဲ့အခါမှာတော့ကြောက်လန့်တကြအော်လိုက်ပါတယ်။ဒီနေရာမှာသူ့ရဲ့အော်တန်ကတော့လူတန်မထွက်ပဲနဲ့တရိစံတကောင်ရဲ့အော်ဟစ်သိမ်းထွက်လာတယ်။မုံဆိုးရဲ့ရုပ်သွင်ကဖွတ်တကောင်ရဲ့ရုပ်သွင်ကိုပြောင်းလဲသွားခဲ့ပါတယ်။ပို့ပြီးတော့အတိအကျပြောရမယ်ဆိုရင်တော့သူစားတောက်လိုက်တဲ့ဖွတ်နေတူတဲ့အကောင်မျက်နှာနဲ့တထင်ရတဲ့တူရာကြောက်မယ်ဖြစ်ပါတယ်။ဗစက်မှာချွန်ထက်တက်သွားရလည်းပါတယ်။အမီးတစ်ခုကတော့တဖြည်းဖြည်းနဲ့ရှေ့ထွက်လာပြီးတော့လူသားဘဝမှာကြောက်လန့်စရာအကောင်းဆုံးမကောင်းဆိုးဝါးအဖြစ်ကိုသူပြောင်းလဲသွားပါတယ်။မုံဆိုးကတော့လူသားအသွင်ပြောက်ပြီးတော့မကောင်းဆိုးဝါးအသွင်ဖြစ်နေတဲ့သူ့ကိုသူကြည့်ပြီးတော့အယမ်းထိတ်လန့်တယ်။ပြီးတော့ယူကျုံမရလည်းဖြစ်ပါတယ်။အခုလိုဘဝရောက်ရမယ့်အစားတေရာမကောင်းအောင်မယ်လို့သူအတွေးဝင်ပြီးတော့တောက်ကန်လို့တတ်သိဖို့လုပ်တယ်။ဒါပေမဲ့ပုထုဇဉ်ဆိုတာမိမိအသက်တည်မဲ့အရေးကြတော့ကြောက်ကြတဲ့သဘောအတိုင်းပဲတတ်မတည်ဖြစ်လိုက်ပါဘူး။လူသားမကောင်းဆိုးဝါးအသွင်ပြောင်းသွားတယ်မဟုတ်ဆိုးကလူနေအရက်ကိုရှောင်လို့တောကျုံအောင်ကြားမှာပဲနေပါတယ်တသမားတွေကိုလက်ပလာနဲ့အမဲလိုက်စားတောင်းလာတယ်မကောင်းဆိုးဝါးကောင်ကြီးဖြစ်ပြီးတဲ့အချိန်ကစလို့လှုပ်ရှားမှုတွေကလင်းမြန်တွက်လက်ပြီးတော့တားကောင်ကိုတော့ရှင်ပြင်းလိုတော့ဖမ်းနိုင်လာပါတယ်ရေထဲမှာလည်းမိချောင်းတကောင်လာငုံရှိုးသွားလာနိုင်ပြီးတော့ငားရီကိုလည်းဖမ်းယူစားတောင်းနိုင်လာတယ်ဒီနေရာမှာတော့နေလည်နေခင်အချိန်အလင်းကိုကြောက်လာတဲ့အတွက်လိုင်ကူတောအုပ်တဲ့အတွင်ခိုးအောင်လို့ညချိန်ရောက်တော့မှအစာရှာရန်သွားလာလှုပ်ရှားတက်ပါတယ်။တသဝကြီးရဲ့မျက်လုံးကညအမောင်မှာနေပတ်နဲ့မချားမျက်နှိုင်းနဲ့အစွမ်းနေလေရှိတယ်။မုတ်ဆိုးကနေမကောင်းဆိုးဝါးအဖြစ်ပြောင်းလဲသွားတဲ့တသဝကြီးကအစပထမလူသားစိတ်ရှိနေသေးရဆိုပါမယ်။နောက်ပိုင်းတော့တဖြည်းဖြည်းလူသားစိတ်ပျောက်ပြီးမကောင်းဆိုးဝါးစိတ်လုံးလုံးဖြစ်သွားပါတယ်။ဒါနဲ့ပဲလူသားမကောင်းဆိုးဝါးဘဝကိုပြောင်းလဲပြီးတော့တောအုပ်ထဲမှာလှည့်လေစားတောင်နေထိုင်နေရှိပါတော့တယ်။လွန်ပူရွာရဲ့တောင်တန်းကြီးရဲ့အောက်ခြေမြေပြက်မှာလွင်ပြင်တည်ရှိရဲ့ရွာလေးရှိပါတယ်။ရွာရဲ့ဘေးမှာတော့ချောင်းကျဲကြီးတစ်ခုကတော့တောတောင်တွေကိုမြစ်ပြားခန်းလို့စီစဉ်ပြီးတော့ရွာရဲ့နှစ်ဘေးကနေဖြတ်ပြီးစီစဉ်ပါတယ်။အင်ချီ50လောက်ပဲရှိတဲ့ရွာလေးတစ်ရွာပါ။လွန်ပူရွာကိုအုပ်ချုပ်တဲ့ရွာကြီးရဲ့တကြီးနာမည်ကတော့ခေါင်ရမ်းလိုနာမည်ရပင်ရှိတ်အစင်ဆက်ရွာလူကြီးတွေချမှတ်ထားတဲ့စီကံချက်တည်နဲ့အညီရွာကိုအုပ်ချုပ်တဲ့လူကြီးတယောက်ဖြစ်ပါတယ်။ရွာသားတွေရုတ်သေးတဲ့
ဒေသခံတိုင်းရင်းသားတွေဆိုတော့ပြဿနာကြီးကြီးမားမားတော့မရှိပါဘူးလက်စော်ရဲကာလတာတချို့ခေါင်ရည်နဲ့မြည်ဖို့အပျော်တန်းခိုးဝက်ကြတဲ့စိတ်ပြောက်ဝက်ပြောက်တချို့တော့ရှိပါတယ်ဒါပေမဲ့ဒီပြဿနာလောက်ကတော့ရွာလူကြီးစီကိုမလျှောက်ပါဘူးအချင်းချင်းပြေးလည်အောင်ညှိနှိုင်းပြီးတော့အဆင်ပြေသွားတတ်ပါတယ်တောင်ရစိတ်အမဲလိုက်ခြင်းတွေတော့ရွာသားတိုင်းပြုလုပ်တတ်ကြပြီးတော့တရွာလုံးစိုက်ပျိုးကြတဲ့သူတွေဖြစ်တယ်လို့တရွာလုံးကလည်းမဟုတ်စိုးတွေဖြစ်ပါတယ်ယနေ့ရှားသူဝတာရဲဆိုတော့လွန်ပိုးရွာသူအပြိုလေးတွေကဟေးရွက်ခုဖို့အတွက်တော်ရဲကိုထွက်လာခဲ့ပါတယ်ရိုးရတေးကိုတော့တံပြန်တီဆိုပြီးတော့ဟေးရွက်ထဲမှာပလိုင်းကိုစီကိုလွှဲတယ်တော်အတွင်းဝင်လို့လူခွဲပြီးတော့ဟင်းချက်စားမယ်အသေးရွက်တေးကိုခူးပါတယ်မပြန်းဝါကတော့အဖော်ရင်းနဲ့ခွဲလို့တော်တွင်ဝင်လာရင်းနဲ့တော်တွင်မျက်လုံးဝေပြီးတော့သစုံတယောက်ကိုရှာဖွေရင်းခြုံကြီးတစ်ခြုံနာကိုရောက်ပါတယ်ဟေးအမေတိတ်ကြောက်သွားလားဟမ်ပြိုင်းဝါဒေနာကြလွေခေါင်လူလောက်လုံနေရဲ့ဖဲဘာဖြစ်လို့ဖတ်ထားတာလဲကိုချစ်သူမကိုဖတ်တာပေါ့ဘာလို့လွတ်ရမှာလဲမလွတ်ပါဘူးဖတ်မှာပဲအာကြိုက်တယ်ပြိုင်းဝါဆိုလို့ပြိုင်းမလေးမတာခွေးမလေးဖြစ်နေရောကြိုက်မှာပဲเนี่ยลูอ่ะผัดตาโอ้ตะเกยก็จองอกวยอ่ะนี่ถั่วลงมะปลายหวาโอ้ฉ่องแล่นไล่ตาก็รลวยขาวอ่ะมะปลายหวาเยยีซาဖြစ်ပါတယ်သူတို့ညောက်ก็တော့ฉิตุยีซาสกาတွေပြောဖို့အတွက်ခင်းရွက်ခုမဲနေ့ကိုအချင်းချက်လုပ်ပြီးတော့လွယ်ကောင်ကနေจูပြီးစောင့်နေရဖြစ်ပါတယ်ฉิตุยีซาลูกวยยาအရက်มาတော့ချင်းတွေ့ရဲဆိုတဲ့နေရာမှာရိုးရိုးตาตาสกาတွေပြောကြတယ်มะปลายหวาก็တော့လက်မထက်ရသေးခင်မှာလွန်လွန်ကျွကျွဖြစ်စေဖို့ထိန်ထိန်တိမ့်တိမ့်နဲ့နေထမ်းတယ်လို့လွယ်ခေါင်ကလည်းချစ်သူအလိုချာနေရတဲ့သူဖြစ်ပါတယ်။မပြိုင်းဝါကတော့အသားဖြူဖြူကိုဟန်ကနွဲ့နွဲ့ချောမလှပါရုပ်ရည်ရှိပါတယ်။နောက်ပြီးလွမ်းပိုးရွာမှာတော့အချောစုံအလှစုံလှပြူဖြူလို့ကာလာသားတွေကသတ်မှတ်ပါတယ်။မပြိုင်းဝါပိုးပတ်တဲ့သူတွေကတော့ရိုသားတီကြီးရဲ့လွယ်ခေါင်ကမပြိုင်းဝါရဲ့အချစ်ကိုပြန်လည်ပြီးတော့ရရှိတဲ့သူဖြစ်ပါတယ်။ကန်သူတို့ဖိုးကန်ကောင်းလို့ရွာကာလတော်ရီဆိုကြတယ်။နေမကြရင်နောက်ကိုမဖက်ပါဘူး။အေးအေးဆေးဆေးစကားထိုင်ပြောရအောင်လေ။ဟင်းရွက်ခူရအောင်မဲဟ။ဟင်းရွက်သွားခူရဟင်းရွက်မပါဘူးဆိုရင်ပြောမှာပေါ့။အဖမေဖျားခမ။ဒါရီကြိုတိလုံကအစောကြီးလာပြီးရှာထားရဲ့ရော့။ဟာ။အသိရွက်တွေအများကြီးပါလား။ဒီလိုရီအလိုက်တိတက်လို့နေ哦။ဘာဖြစ်လဲ။စပြောလေးပြန်ဝါ။စကားပါလို့တပိုင်းတစနဲ့ရှက်ထားရတာရော။သဘောကြရပြောမလို့ပါ။အာချစ်တယ်လို့ပြောလိုက်တော့ကြားကြိုက်မှာမို့လို့လား။ဟဲ့လွယ်ခေါင်ဖွားဟဲ့လွယ်ပါစေဖဲပါစေ။တော်ရတောင်နေမှာအဲ့လိုစကားမပြောရအောင်လေ။မသိဘူးဟာ။ကိုချစ်သူချစ်တယ်လို့ပြောဖို့နေရတွန့်တော်နေရကိုပြောမှာပဲ။ချစ်လို့ပဲနင်းခေါ်ရအောင်လာပြီးတော့နင်းတဲ့စကားပြောနေရပဲလေ။ချစ်တာပေါ့။ချစ်တယ်ဟုတ်ပြီလား။ကျေနပ်ပြီလား။ကြားရတော့လေစိတ်ချမ်းသာလိုက်တာဟာ။ထက်ပြောပါအောင်။ကြားလို့မဝသေးဘူး။တော်ပါပြီမပြောတော့ဘူးမတကောင်းလွယ်ကောင်းအဲ့လိုမခေါ်နဲ့လို့ပြောထားရလေနောက်တခါကိုကြီးဆောင်မတကောင်းနေပါရခေါ်ရဆိုရင်တခါခေါ်တခါဖက်နှမ်းမနော်အမလေးကြောက်ပါပြီရှင်နောက်ကိုမခေါ်တော့ပါဘူးချစ်သူရဲ့တဘာဝပီရဝါစာချစ်စပွဲစကားလေးတွေဆိုရင်းနဲ့ဘာရမဟုတ်ပဲနဲ့ရီပွဲဖွဲ့ရင်လူငယ်တဘာဝပျော်ရွှင်နေကြပါတယ်ငါနေနဲ့အတူနေချင်မေးပြိုင်းဝါရဲ့ငါနောက်နေ့ကျရင်တော့တက်မယ်အမဲကောင်နေရှာရဲဆိုရင်အောက်ရက်ကငါလှိမ့်နဲ့ဆင်ပြီးတော့စားတော့ဝယ်မယ်ဟာပြန်လာရဲဆိုရင်နင့်ကိုလူကြီးဆောင်ရနဲ့ငါတောင်းမယ်ဟုတ်ပြီလားပြန်ပါအေးပါဟာတော့တက်တယ်ဆိုရင်တော့အဆက်ဆက်ရလဲတတိထားနော်ကဲငါသွားတော့မယ်အပြိုးရလူစုဖို့အချက်ပေးနေပြီငါလည်းသွားတော့မယ်မသွားခင်အာတင်းနာကောင်လွဲခေါင်းမပြိုင်းဝါကလွဲခေါင်းကသူ့နဲ့စကားပြောဖို့အချိန်ပိုရစေဖို့ကြိုပြီးတော့ရှာထားပေးတဲ့အသေးရွက်တင်ကိုပလိုင်းထဲမှာထည့်တဲ့အခါမှာလွယ်ကောင်ကတနခါချွေးဆိုပြီးတော့တဝက်တပြက်ပြက်နေတဲ့မပြိုင်းဝါရဲ့ပါလေးကိုရွှတ်ကနေနမ်းပြီးတော့နေရာထွက်ပြေးသွားပါတယ်။မပြိုင်းဝါကတော့ပါကလေးရှဲလို့ရှက်ကိုရှက်ကနေအနီးမှာဂဲလုံးလေးတွေကိုကောက်ပေါက်တယ်ဆိုပေမဲ့လွယ်ကောင်ကတော့မပြိုင်းဝါအကြောင်းသိရဲဆိုတော့နမ်းပြရနဲ့ပြေးတယ်။တွားလိုက်တာမှအရိတ်တောင်မတွေ့ရပါဘူး။နောက်တနေ့မနက်တော့လွယ်ကောင်တာမောနွန်ဖစတဲ့တငယ်ချင်း၃ယောက်ကတောတက်လာကြပါတယ်။လွယ်ကောင်တို့ကတော့ဆေးပင်ဆေးမြစ်တွေနဲ့တူတယ်အမဲလဲလိုက်မယ်အဲ့ဒီလိုရည်ရွယ်ချက်တွေနဲ့တောတက်လာကြတာဖြစ်ပါတယ်အခုတစ်ခေါက်တောတက်ပြီးပြီဆိုရင်ဆေးပင်အသားချောက်တွေကိုအောက်ရက်ကိုလှေနဲ့စုံစမ်းပြီးတော့စားနဲ့လဲပြီးပြန်လာမယ်ဆိုတဲ့ရည်ရွယ်ချက်လည်းရှိပါတယ်စားရလာတယ်ဆိုရင်တော့
မိမတောင်ပေါ်ပြည်စင်ဆုံနေမည်ဖြစ်ပါတယ်။သူတို့ဒေသဆိုတာစားကအလွန်ရှားတာကြောင့်မိမတောင်တဲ့နေရာမှာတော့တင်တောင်းတဲ့ပစ္စည်းမှာတော့စားအုပ်ကိုပါထည့်သွင်းပြီးတော့တောင်းကြတယ်။ကြွယ်ဝမှုအလိုက်နနောက်ပင်နှကောင်စိတ်ပင်နှကောင်ဝက်ပင်နှကောင်စားချိန်ဘလောက်ဆိုပြီးတော့တင်တောင်းရတဲ့ delay ရှိပါတယ်။သူတို့ရဲ့စိတ်ကူကတော့တောနေရအရဝင်မယ်ဈေးပင်ဈေးဦးတွေအရင်တူးမယ်အပြန်မှာတော့တားကောင်ပြည့်ရင်ပြန်မယ်ဆိုတဲ့စိတ်ကူနဲ့တောနှစ်ကိုဝင်လာခဲ့တာဖြစ်ပါတယ်။ရှေးဦးဆိုတော့တောနဲ့အတွင်ရောက်တဲ့အချိန်မှာတော့စခန်းချမဲ့နေရာအရင်ရွေးပါတယ်။မြောင်ကိုပင်လို့ခေါ်တဲ့အပင်ကြီးလေးပင်ဟာအပေါ်ကိုဖြောင်တန်းစွာနဲ့တက်လို့မိုးတိမတက်မြင်းမားနေရလဲတွေ့ရတယ်။မြောင်ကိုပင်ရတော့အရက်ခေါ်ဖြစ်လို့ပင်စီကချောလို့နဲ့အတွက်တက်ပင်တက်တဲ့နေရာမှာတော့ဆရာတဆူဖြစ်တဲ့မြောက်တီရောင်းမှချောကြပြီးတော့တက်လို့မရတာကြောင့်မြောက်ပင်ငိုရတဲ့အပင်မို့မြောင်ကိုပင်လို့ခေါ်တာဖြစ်ပါတယ်။ဒီအပင်ကြီးလေးပင်စုံတဲ့နေရာကိုတော့လင်းစင်ဆောင်ဖို့အတွက်ရွေးလိုက်ကြတယ်။တောနေရအရက်မှာမြေကြီးပေါ်အိတ်ဆက်တဲဆိုတော့စင်နေကြတွေမွေးတွေအပြင်တခြားတောကောင်တွေရဲ့အန်တရရကလည်းအချိန်မရွေးကြရောက်နိုင်တတ်တာကြောင့်လည်းပါပါတယ်။ဒါကြောင့်မို့လင့်ကိုတော့အမြင့်ဆောက်ထားရလိုအပ်ပါတယ်။ဝါခုတ်သူဝါခုတ်လမောင်းလုံးအရွယ်တလုံးခုတ်သူဝါခုတ်နွယ်ကျိုးရှာနှီးဖြာတဲ့သူဝါဖြာနဲ့တငယ်ချင်းသုံးယောက်တက်ညီလက်ညီနဲ့လောက်ကိုင်းနေကြပါတယ်။ရှေဦးစွာတော့ဝါလီကတကူပြုတ်လောက်ပြရနဲ့မြောင်းကိုပင်တွေ့ကပ်ပြီးတက်ပင်ပေါ်ကိုตาหมอตัดตัวเลยตะเป็นไถนาหยอดอไกคันชื่อเนี่ยจ้ะอไกคว้าส่งหยอดแต่อาคามาอยู่ลาในหน่วยโจษีก็รออกกูฉะไล่ไปออกกะลูริยาตั้นทุบผู้อวดตะตาช้องนี่โหหน่วยโจษริมาฉีไปไล่ตอตาหมออ่ะตะช้องนี่โหซ้วยติ่นไปตะช้องอปอหยอดแต่อาคามารอตะช้องตู้เยชิดติดแต่อเป็นอ่ะนี่ไกคว้ามาตินโลตูหยอดเนี่ยผักกะหน่วยโจษริเนี่ยไข่ไข่ฉีไล่ไปไปแล้วเนาะตอนอกแต่ตะช้องนี่โหซ้วยติ่นไปဘေးရအပင်ပေါ်ထက်တင်နေ၊နွယ်ကျိုးနဲ့ခိုင်ခိုင်ချီပြတ်မာတယ်။ပြည့်ရနောက်တော့သူဘေးရနေအပင်ကိုထိုးထားတဲ့တန်းကိုတွဲလွဲခိုလို့ကူးသွားပါတယ်။အောက်ကကြည့်ရသူရိယတာမောကိုကြည့်ပြီးတော့အသေးတရားရာရင်တဖို့ဖို့ဖြစ်ပါတယ်။တာမောကတော့မြောက်လွဲကြော်သေးလို့ဝင်စားတဲ့သူလို့ဆိုရမလိုပါပဲ။ဘေးအပင်ကိုမဆိုမြောက်တကောင်လိုပဲတွဲတက်နိုင်တယ်။တာမောကတန်းကိုတွဲလွဲခိုလို့တဖက်ကိုရောက်သွားတဲ့အခါမှာတော့အကိုင်းကွာကြာထိုးထားတဲ့တန်းတွေကိုကျိုးနဲ့ချိလိုက်ပြန်ပါတယ်။နောက်ထပ်တန်းတတန်းထက်ဆွဲတယ်။တန်းထိုးဖို့အတွက်ဇန်နေရဲ့တပ်ပင်ကိုင်းကွာကိုတော့တန်းထိုးလိုက်ပြန်ပါတယ်။ပြည့်ရနောက်တော့အလဲတန်းတင်လို့ချိနှောင်ရတော့မယ်။အလဲတန်းထိုးတဲ့နေရာမှာတော့တစ်ချောင်းကိုတော့အရှိထားပြီးတော့တင်တယ်။အဲ့ဒီတစ်ချောင်းတွေကိုတော့တဖက်သေးကျိုးချိထားခြင်းဖြစ်ပါတယ်။တစ်ချောင်းတွေရွှေ့သွားတယ်ဆိုရင်တော့ချေချော်ပြီးတော့ပြုတ်ကျသွားနိုင်တာကြောင့်ထိမ့်ပြီးတော့နေရပါတယ်။အဲ့ဒီလိုအလေတန်းမှချီပြီးတော့တဖက်ပင်ကိုရောက်တဲ့အခါမှာအဲ့ဒီအပင်ဂိုင်းခွားတွေမှာတင်းရုပ်တင်ထားတဲ့တက်တန်းနှချောင်းကိုတော့အရင်ကြိုးချင်လို့ချီနှောင်ဖို့တဖက်ကျန်နေတဲ့အလေတန်းတွေကိုချီနှောင်ပေးတဲ့အခါမှာတော့နောက်ထပ်အလုတ်ကတော့လွယ်သွားပါပြီ။တောင်မောကတော့အပေါ်လင့်စင်မှာချီနေတဲ့အချိန်တော့အောက်ကနှစ်ယောက်ကဝါးတွေကိုနှစ်ချမ်းခွဲလို့တတုံအနေတော်တချောင်းနဲ့အပြားလိုက်ရအောင်လို့ထုရိုက်ပါတယ်။ထုရိုက်ပြီးတော့ဝါးချက်နေကိုအတွင်းပိုင်းအစ်စ်နေရကိုဓာတ်နဲ့ချုံးမအောင်ပြုတ်လောက်ပါတယ်။အဲ့ဒီဝချမ်းပြားကြီးနဲ့ဝကတ်တစ်ခုပြုတ်လောက်ပြီးတဲ့နောက်တော့ဝကတ်အပေါ်ကိုကျိုးနဲ့တင်ပင်းလိုက်ပါတယ်။တာမောကတော့တလုံးနေပေါ်တင်ပြီးတော့ခင်းလိုက်တယ်။နီးနဲ့ဝကတ်နဲ့တလုံးနေတွဲမိစေဖို့နေရာနှံ့ကိုလိုက်တော့ပါတယ်။လွယ်ကောင်ကတော့အနီးနားမှာရှိတဲ့ရေကန်ကရှင်ခဲကြီးတခဲတူးလာပြီးတော့အပေါ်ကိုကျိုးနဲ့တင်ပေးလိုက်ပါတယ်။တာမောကလင်းစင်တောင်တနေရာကရှင်စည်းတွေကိုအပြားလိုက်ပြောင်းလုပ်တယ်ပြီးတော့ခင်းပါတယ်။မိဖို့ပြုတ်လုံနေခြင်းလည်းဖြစ်ပါတယ်။အောက်မှာတော့တမင်းချက်စားကြမှာဖြစ်ပေမဲ့ညာရင်းညာရာရင်ွေးကျိုးတောက်ဖို့အတွက်မိတင်ပြီးတော့ဖုန်နံဖို့အတွက်ရှင်နဲ့လောက်ရခြင်းလည်းဖြစ်ပါတယ်။လင်းစင်အပေါ်မှာတော့အထင်းတသားတန်းကိုတော့လေးပတ်လေးတန်းထားပြီးတဲ့အခါမှာလင်းစင်ထိုးခြင်းအလုပ်ကပြီးပါပြီ။ညာညတာအပေါ်သွားဖို့အတွက်ဝဘိုးဝါပိုင်း၃လေးပိုင်းကိုတင်ထားပါတယ်။ချက်ပြုတ်ရမယ့်အိုးခွက်တွေကိုအောက်မှာချက်ပြီးတော့အသုံးဆောင်တွေကိုလှင့်ပေါ်တင်နေ။လင်းစင်ကအလုံးစုံပြီးရဲဆိုပေမဲ့လှုပ်ရှားရရချက်မသေးရဲ။နောက်ဖားကတော့မီးလောင်လွယ်တဲ့နွယ်တစ်မျိုးကိုခုန်လာပြီးတော့တပ်ပင်နဲ့တိုင်းလို့လိုအပ်တယ်လို့ဖျက်ပြီးအဲ့ဒီနွယ်ပင်ကိုတော့ဖွာရချင်းနေအောင်လို့ကြောက်နေထူတယ်။မြောင်ကိုပင်ရဲ့ပင်စီအောက်ခြေ၃လေးတောင်ခွာပြီးတော့တကွင်းအပင်အလေကတ်မှာတစ်ခုနဲ့တစ်ခု၄-၅တောင်ချပြီးတော့နှစ်ကွင်းကိုတပင်နဲ့တပင်၃ကွင်းနှုံးနဲ့
အပင်လေးတွေကိုတော့လုံးပတ်ချိနေပါတယ်ဒီနယ်ရရမီးပွားကြရဆိုရင်နယ်ကထွက်တဲ့အစီကမီးလောင်လွှဲရဆိုတော့ခဏအတွင်းနယ်တစ်ခုလုံးမီးကူးပြီးတော့မီးကွင်းကြီးရဲ့အဖြစ်အချိန်တော်တော်ကြာတက်လောင်နေမှာပါတကယ်လို့အရေးကြုံနေဆိုရင်အသုံးပြုရင်ပြုတ်လောက်ထားတာဖြစ်ပါတယ်လွယ်ကောင်ကတော့အနီးအပားကကညင်ပင်ကြီးကိုသွားတယ်ပိုးစားချစားတန်ရအခေါင်းပေါက်ထွက်နေတဲ့ကညင်စီရီယိုတော့သူအဝတ်စုပ်တင်မှာတုတ်ပါတယ်ပြီးရနောက်တော့သုံးလေးတောင်ခန့်တသားအစိမ်၄၅၀ချောင်းကိုခုတ်ပြီးတော့အဝတ်တွေကိုစုပ်ဖြဲပြီးအဲ့ဒီတသားချောင်းရဲ့ချိန်မှာပတ်ပါတယ်မီးတုတ်ပြုတ်လောက်ပြီးတော့အပေါ်ကိုတင်ပေးလိုက်တယ်သုံးယောက်သားတက်ညီလက်ညီနဲ့နေ့လယ်၁၂နာရီဆောက်လုပ်တဲ့လင်းစင်ကတော့ညနေ၄နာရီခွဲမှအားလုံးပြီးစီးသွားခဲ့ပါတယ်နွန်ဖကတော့လင်းစင်အောက်မှာကြောက်သုံးလုံးကိုဖိုကနောက်ဆိုင်ပြီးတော့ထင်းကြောက်တွေနဲ့ထမင်းတူမီးပြင်းပြင်းထိုးပြီးတော့ချက်ပါတယ်ဒါမောနဲ့လွယ်ခေါင်ကတော့အနည်းအဆန်းချောင်းမှာရေစင်းချိုးကြပြီးတော့ကြောက်ငါသုံးလေးကောင်ဖမ်းနေသူတို့နှစ်ယောက်ရေချိုးပြီးတော့ပြန်လာတော့နှုံဖောက်ရေချိုးခိုင်းနေနှုံဖောက်ရေသွားချိုးတဲ့အချိန်မှာတော့လွယ်ခေါင်တို့နှစ်ယောက်ကကြောက်ငါတွေကိုမီးကင်လို့ဝါးကြည့်တောင်းလေးတစ်ခုမှငရုတ်သီးထည့်ထောင်းပြီးအာပူရွက်လို့ခေါ်တဲ့ဟင်းခက်ရွက်တစ်မျိုးကိုတော့ထည့်ထောင်းပါတယ်ငရုတ်သီးညက်တဲ့အချိန်ဝါးကြည့်တောက်ကိုမီးဖောက်ထားလိုက်တယ်ဟာလောက်ကြပါဟဲ့ကောင်လေးဟဲ့ကောင်လေးဟာနော်ဖပါအန်တီဖြစ်လဲမသိဘူးလာလာမြန်သွားမယ်နော်ဖအလန့်တကြားအော်တန်ကိုကြားတော့တာမောနဲ့လွယ်ခေါင်ဒေါက်တာရီဆွဲပြရနဲ့နော်ဖအော်ရဲနေအောင်အလောတကြီးပြေးပါတယ်နော်ဖတယောက်ကောကြားနဲ့တွေ့ရလားဝင်းနဲ့တိုးရလားဆိုတော့အတွေးကတော့ပူပန်စိတ်ကိုဖြစ်စေပါတယ်နော်ဖကတော့စမ်းချောင်းအတွင်းတွေ့ရပြီးတော့ဘေးပပတ်လင်မှာဘာသာကောင်းမှမတွေ့ရတော့သူတို့စဉ်းစားကြတယ်လွယ်ခေါင်ကတော့နော်ဖအလန့်တကြားအော်တာဘာဖြစ်လို့ရောကွာစိတ်ပုံလိုက်တာဘာမှမရှိပဲနဲ့ရှက်အော်နေရလားအဲ့တော့တာမောကအေးဒီကောင်လုံးရအားလုံးလန့်ကုန်ပြီကွာမင်းတို့ကလည်းအပြည့်တင်ဖို့ပဲလုပ်နေတာဟိုပင်ပေါ်ကြည့်နိုင်လေအချောင်းရမောင်တီရောတာမောနဲ့လွယ်ခေါင်အားရပါရရှိပါတယ်အချောင်းကတော့အိတ်တန်းတံမဲမြောက်တအုပ်ကလူသူအရောက်ပေါင်နေတဲ့အရက်ဆိုတော့လူရရဲ့ပစိုးအင်ဂျီကိုကြည့်ပြီးတော့တအန်တောဖြစ်ပုံရတယ်နွန်ဖာရေချိုးလှဲ့နေတဲ့အခါမှာတော့အဝတ်စားတွေချုပ်ကိုလုံးတီးနေနွန်ဖာရေချိုးနေတဲ့အချိန်မြောက်တရားအဝတ်စားတွေဆင်းရုပ်ပြီးတော့တက်ပင်ပေါ်တက်ပြေးကြတယ်။ပစိုးအင်ဂျီရောတော့သူဝက်မယ်ငါဝက်မယ်စွဲကြရနေအင်ဂျီနဲ့ပစိုးကအစိတ်စိတ်အမမွားပြဲကွဲကုန်ပါတယ်။မြောက်တရားသူတို့ရတဲ့ပစိုးစုပ်အင်ဂျီစုပ်တွေကိုကန်တွယ်ပြီးတော့မှရှောက်ပတ်ပြေးနေကြတယ်။နွန်ဖာကတော့အရှက်အကြောက်ကြီးရသူဆိုတော့စိတ်လက်ညှဉ်းညူစွာနဲ့တော်တော်ဆိုးတဲ့မြောက်တွေကငါဝစားရရောသွားပါပြီ။ဟဲ့ကောင်ညီးမနေနဲ့။မောင်စားပြုနေပြီ။အမြတ်တက်ခေတော့လင့်မော်တက်မယ်။လွယ်ကောင်ကနှောင်ဖောက်ပြောလိုက်တော့တာမောနဲ့အတူလင်းရှီအောင်ရှောက်လာရဲနဲ့နှောင်ဖောက်ပြုတ်ကိုပြောဆိုရှိနေကြတယ်။နှောင်ဖောက်ကတော့တက်ခက်လေးတွေကွဲပြီးတော့ပြေးလာရဲနဲ့လင်းစခန်းရောက်တဲ့ခါမှာတော့အဝတ်စားပြန်ပြီးရှောက်ဝဲရတယ်။တရိပ်ဝါရိပ်နေဆိုတော့အမောင်ကအလင်းမြန်ပဲကြီးစိုးလာပါတယ်။လင်းပေါ်ကိုတော့ထမင်းအိုဟင်းအိုတွေတင်နေလင်းပေါ်မှာထမင်းစားလိုက်ကြတယ်။အောက်မှာတော့မီးတပုံမွေးထားပါတယ်။လင်းပေါ်တက်တဲ့လေကားရှင်ကိုတော့ခောက်သိမ်းလိုက်တယ်။စားပြီးတော့ခဏတပြုတ်ထိုင်စကားပြောကြရဲနဲ့နွန်ဖအဝတ်စားတွေကမြောက်တယ်ယူသွားတဲ့အကြောင်းလွယ်ကောင်းနဲ့တာမောပြောရဲနဲ့တခွိခွိရှိရဲနွန်ဖမျက်နှာရှုံ့မဲ့နေတယ်။ညာ9နိုင်လောက်မှာတော့ကြောချင်းကက်လို့အိတ်လိုက်ကြပါတယ်။လွယ်ခေါင်ကရုတ်တရက်အိတ်မပြောဘူး။သူ့ရဲ့အတွေးသူ့ရဲ့အာယုံထင်းမှာတော့မပြိုင်းဝါရဲ့လှပတဲ့မျက်နှာလေးကတရေရေပေါ်လို့နေတာဖြစ်ပါတယ်။အိပ်ပျော်တဲ့ချိန်အိမ်မက်တဲမှာမပြိုင်းဝါနဲ့သူမင်္ဂလာဆောင်နေဒီအိမ်မက်ကိုသူမှတ်တယ်။နောက်တနေ့မနက်လင်းတော့မိုးလင်းနေဆိုတာနဲ့သူအိယာကထမျက်နှာတက်ပြီးရဲ့အချိန်တမင်းနဲ့ဟင်းချက်ပြီးတော့စားတောက်လိုက်တယ်။စားတောက်လို့ပြီးရဲ့အချိန်မှာတော့ဆေးပင်ဆေးမြက်တွေရှာဖို့အတွက်လူခွဲပြီးတော့တောရင်အသီးသီးဝင်ကြတယ်။လွယ်ကောင်ကတော့ဆေးရီကိုရှာဖွေပြီးတော့တူးစွာသွားနေရနဲ့တနေ့အောင်ရောက်တဲ့အခါမှာတော့ဝဘမကြီးတကောင်ကတော့တစ်ခေါင်းပြဖွက်တဲ့မြင်ကွင်းကိုသူတို့တွေ့ပါတယ်။ဝဘဝတကောလုံးအမွေးမြင်နေရထူရယ်။ပြားမတုံနိုင်တာကြောင့်ဝဘဝကြီးကပြောင်းနေရောပြားကောင်တွေ့ရဆိုတာနဲ့ပြားဖွက်တတ်တဲ့တတော်ဝါဖြစ်ပါတယ်။အခုဝဘဝကြီးကအမဖြစ်ပြီးရောတားငယ်လေးတကောင်ကတော့ဝဘဝမကြီးအနာမှာရှိပါတယ်။ဝဘဝမကြီးကအခေါင်းကြီးကိုရောလက်သေးရည်နဲ့ချက်ပါဇက်တင်နဲ့ကပ်ပြီးတော့အပေါက်ကိုချက်။အထက်ကိုခေါင်းဝင်ပြီးရောပြားရည်ကိုစားတော့တယ်လွယ်ကောင်ကတော့သူ့ဖေပြောပြဖို့ရဲ့အကြောင်းအရာသွားတတိရတယ်။တကယ်လို့သူကမိခင်ဝက်ဝံကြီးပြားဖွက်တာနဲ့ကြုံရင်
ဝဝငယ်ရောင်ဆောင်ပြီးတော့ပြားရင်တောင်းစားလို့ရှာတယ်လို့ပြောတန်ကြဖို့တယ်။ဒါကြောင့်မို့ဝဝငယ်ကိုဂဲလုံးနဲ့ပေါက်တယ်။လူရောင်ပြလိုက်ပြီးတော့ဝဝငယ်လေးကလွဲကောင်းလာတော့တွေ့ရတဲ့အဲ့ဒီနေရာထွက်ပြေးသွားတယ်။လွဲကောင်းကချေဖို့နင်းလို့ဝဝမကြီးရဲ့အနောက်ရောက်တော့ဝဝမကြီးရဲ့ခေါင်းလက်နဲ့တို့တယ်။ဝဝမကြီးကပြားကောင်းနဲ့ရခေါင်းဝင်ထားပြီးတော့ပြားကောင်လေးတွေကိုစားလိုက်ပြားရင်တောက်လိုက်နေဆိုတော့မအားမလဲဖြစ်ပါတယ်။နောက်ကိုလှဲမကြည့်နိုင်ဘူး။သူ့ကိုလာတို့တာကသူ့ရဲ့သားလိုပဲထင်မှတ်ပြီးတော့ပြားရည်ပါတယ်ပြားတလက်တကူကိုဖဲ့ပြီးတော့လက်နောက်ပြန်နေပေးပါတယ်။လွယ်ကောင်ကတော့ပြားတလက်ကိုယူပြီးတော့ပြားရည်တောက်တယ်။အစပထမကြောက်ကြောက်လန့်လန့်နဲ့ပြားရည်တောက်နေဆိုပေမဲ့ဝဝမကြီးလုံးဝမကြည့်မှန်းတေချာတော့တော့ရဲသွားပါတယ်။ပြားတလက်ကုံနာနဲ့လက်ထက်တို့တယ်။နောက်ဆုံးပြားရည်ကုံလို့ပြားချင်းချင်းဆုပ်ဆုပ်ကိုပြီးတော့မှအဲ့ဒီနေရာလစ်ပြေးလာခဲ့။ပြားရည်နဲ့ပြားငယ်တောင်ကုံရဲ့တော့ဝဝမကြီးကအပြင်ကိုကောင်းထွက်လာတော့မှဖြတ်ပါတယ်။ဒီချိန်မှာတော့သူ့သားအယောင်ဆောင်ထားတဲ့လွယ်ကောင်တွေ့ရင်တော့တယောင်ကိုက်တက်မှာတော့ကျင်းသေးတယ်။လွယ်ကောင်ကတော့တနေ့ကုန်ဆေးမြက်ဆေးဥရှာရင်းနဲ့ညနေဆောင်တဲ့အချိန်တော့စခန်းကိုပြန်ရောက်လာတယ်။သူရောက်လာပြီးတော့မရှိမနှောင်းမှနွန်ဖနဲ့တာမောလည်းပြန်ရောက်တယ်။နွန်ဖကတော့၆ပိတ်သာပဝန်းကျင်လောက်ရှိတဲ့ကြောင်တကောင်ပါတယ်။ဆေးမြက်တူရင်းနဲ့တုံးငပြောခင်နာရောက်တော့မဲ့နေတဲ့တုံးငပြောတီစားနေတဲ့တောကြောင်တွေ့ရနဲ့ပြန်လာခဲ့တာဖြစ်ပါတယ်။အေးကွာငါလက်တီနဲ့ပြားရည်တောက်ပါတယ်။လွယ်ကောင်ကတော့သူ့ဝဲဝုံငယ်အယောင်ဆောင်ပြီးတော့ပြားရည်တောက်လာခဲ့တဲ့အကြောင်းကိုပြောပြတယ်။နှယောက်သားပါစပ်အဟောင်းသားနဲ့တအံ့တော်နားထောင်နေကြတယ်။တောကြောင်ကိုတော့အရေးမခွာအမွေရမေးမြပြီးတော့တချမ်းကိုချက်နောက်တချမ်းကိုတော့နောက်နေစားဖို့အတွက်ကင်ထားလိုက်ကြတယ်။တောကြောင်ခုတ်တတဲ့နေရာထွက်လာတဲ့အသားစားတွေကိုတော့မြေချင်းတူလို့မြှောက်လိုက်ပါတယ်။အဲ့ဒီအနံ့ကိုခံပြီးတော့တော်ခွေးတွေခွေးအတွေရောက်လာနိုင်တာကြောင့်ပဲဖြစ်ပါတယ်။တမင်းဟင်းနဲ့ကြက်တော်စံချောင်းအတွင်ရေချိုးကြတယ်။နော်ဖာကယခုတော့မြောက်တင်မခိုးစီဘူးသူ့ရဲ့အဝတ်စားတွေသူ့အထူးဂရုစိုက်ပါတယ်။တမယိုဟင်းအိုးတွေကလင်းစင်ပေါ်တင်လို့လင်းစင်ပေါ်မီးမွေးရဲနဲ့တောကြောင်တစ်ချံကိုဆက်ပြီးတော့မီးခင်ကြတယ်။လင်းပေါ်မှာတမင်းစားတော့ပြီးစကားစင်ပြေပြောနေကြတယ်။တောကြောင်ရအစီတစက်ဆက်ကြလို့ညှော်နဲ့ထွက်တယ်။အနောက်ခံကောင်းလာတဲ့တောခွေးတအုပ်ကတော့ကြောင်ကင်ညော်နှံ့ကိုအနက်ခံရင်းနဲ့လင်းစင်အောင်မိဖို့ရဲ့ဘေးပပတ်လေမှာတော့တရှုံရှုံနဲ့မြေကျုံနှံ့လို့အနက်စကြတယ်။အဲ့ဒီမှာတော့တဝောဝောတပြောပြောနဲ့အသက်နေကြတယ်။ဟာဟိတ်ကောင်လေတတိတ်နေစမ်းဘာတိုင်လည်းမသိဘူး။သုံးယောက်သားအဲ့ရပေါ်မှာကြောခင်းမဲ့ကြံငါရှိပါသေးတယ်။တဝောဝုံနဲ့အတန်ကြီးတစ်ခုကြားရတော့လွယ်ကောင်အချားသူတွေကိုတိတ်တိတ်နေဖို့အတွက်အချက်ပေးလိုက်တယ်။အတန်ကြီးကတော့ဆက်လက်ထွက်ပေါ်နေစေပါပဲ။အရောနွန်ဖာဟာတောချောက်တာလားမသိဘူးမဟုတ်လားဘူးကွာတောချောက်ရအောင်လဲငါတို့အမားမလုပ်ပါဘူးတာမောကကြောက်လန့်နေအတုံချိန်နေနွန်ဖာရဲ့စကောင်သူပေးချလိုက်ပါတယ်အတန်နဲ့ကသူတို့စီကိုဥတီနေရဲ့ဆိုတာကိုတတိထားပြီးတော့သူတို့တွေဂရုစပြီးနားထောင်ကြတယ်ဟဲ့ကောင်နေတတိနေကြအတန်နဲ့ဒီဘက်ကိုလာနေရကွာတောခွေးတအုပ်ကတော့အဲ့ဒီအတန်ဝကြားရရလိန်အောက်ကိုထွက်ပြေးသွားကြတယ်။မကြခင်တော့တဝဝနဲ့အတန်ကြီးကတော်ရိတ်ကနဲ့တဆင်လိန်အောက်ကိုရှောက်ပါတယ်။စီပိုင်းလုံးလောက်ရှိတဲ့မဲမဲအရှိကောင်ရဲ့တကောင်လိန်အောက်ကိုရှောက်ပြီးတော့အောက်မှာလှည့်ပတ်သွားလာနေတယ်။ရှောက်သီးလုံးလောက်ရှိနေတဲ့မျက်လုံးကြီးနှလုံးကတော့အမောင်ထဲမှာရဲရဲနှီလို့နေပါတယ်။လင်းစင်ပေါ်မှာသုံးယောက်သားကြောက်ကြောက်လန့်လန့်နဲ့ဘာလို့လို့ဘာကံရမှမသိဖြစ်တယ်။တာမောကကြောက်လန့်သုံးလုံးစွာနဲ့ငါတို့တောမောက်ပင်နဲ့တွေ့တယ်။အခုကောင်ရတောပိုင်ကြီးလှုပ်လိုက်တာလားမသိဘူး။ဟုတ်လောက်တယ်ကွာ။ငါတို့တရတရရောက်နေလေရတောရက်တောင်ထဲမှာတကုတ်ကမှားခဲ့ရင်းနဲ့တွေ့တယ်။တာမောရဲ့စကောင်နွန်ဖဝင်ထောက်ခံတယ်။လွယ်ကောင်ကစဉ်းစားကြတယ်။ငါတို့ဘာမှမမလုပ်ဘူး။ဧကနာနွန်ဖတောကြောင်ပြစ်လို့လား။ဟုတ်တယ်။နွန်ဖပြစ်လာတဲ့တောကြောင်ကတောပိုင်တောင်ပိုင်ရဲ့တပည့်လက်သားတွေလားမသိဘူး။ဒါကြောင့်တောပိုင်လိုက်လာတာလား။လွယ်ကောင်ရဲ့စကားကိုတော့တာမောဝင်ပြီးထောက်ခံလိုက်ပါတယ်။အရောနှုံဖတ်တယောက်ကြောက်လန့်တကြနဲ့မျက်နှာကဈေးဈေးလောက်ပဲကျန်နေ။မဟုတ်ပါဘူးကွာ။ငါပြစ်လာတာရိုးရိုးတောကြောင်ပါ။မင်းမသိလို့ဖြစ်မှာပါ။ဘာပဲဖြစ်ဖြစ်မင်းတောင်းပန်ရမယ်နှုံဖတ်။တာမောကတော့အကြက်ကင်နေ။နှုံဖတ်ဘာမှမတက်နိုင်တော့ပဲနဲ့။ကင်ထားတဲ့တောကောင်တစ်ချံရဲ့ပေါင်တစ်ဖက်ကိုလှည့်ဖြတ်ပြီးတော့လက်နှစ်ဖက်နဲ့ကင်မြောင်းလိုက်ပါတယ်။ပြီးတော့အတန်တုံတုံနဲ့တောပိုင်တောင်ပိုင်ကြီးများခမများကျွန်တော်မသိနားမလဲပါသဖြင့်
是也特别的帮我特别给吧，而且对真的困了吧。阿罗侬怕呀，都表着的路表不要讲到脸部别擦来的。阿哥妹妹弄了阿哥呀，多讲到表家的虽然那位的舅舅呢，阿叔吧我啥子来吧。阿啥工作来看嘛？这王王呢，他们不要当这边呢。哈，当不了么啥吧了？真的，我会表你咋了吧了？没有多讲过，多秒来咋的呢？侬怕是家长，但莫那乱讲人咋多嘞？都是多讲过，多秒没咋会说让阿库玛的这样，阿罗乱讲啊！大莫，没得来当完这个，乱讲是搞咯，大莫话多讲经过那半片那边呢，别闹着这半好干呢，多半当半面看面，真罗多时间没有必要，大讲啥来的情，多么秒没把握。第一段，当班长班苗，真的肉长满满，真的肉变苗困了背吧，真的最没让杀到背哟，来呀来变马个苗，大木娃找人周一一等的表娃，比如多长给我别查来着，阿哥阿哥呀，多长大家人呀变硬的杀到变的，跟他硬来，杀狗那变当真变的，来讲话咯，老宋真的多长的排骨别查背哟。大摩长本的路长本来的，二年嘛咯，三三年也看那边人家多不哟，当真那边呢？阿哥的嘴呢不熟嘞，三家来的伢个，人生不话苏拉哥哪里多来看咯？阿边没有隔壁哟，阿边包过这么路边呢？人生不话东要搞，张兰生的双腿变短的，没怪我，没别差过，我长本那送那边，多半长本送的真那老的。阿库啊，一路唔好做，不输啦你嘛。这库古了妈呢呗？瑞刚为是搞假咯，真的你要搞追回他嘞？大木啊，米布不完呢，米水呢也天天潮水嘞。澳洲米管是要慢慢变来着，刚刚汤马说呗，特别哦，瑞做啊这片片米路米水吧，这片片的米管这库老浪多嘞。而瑞请假了嘛，米管一领养呢。阿婆这样老年没没老了，我讲有劲。阿老阿耳朵在，都是这样那个了。西班牙事业阿讲劲，那就跟前面阿讲劲是让对呀。跟前面阿讲呀，林伯王阿啥家人呢？老太阿啥啥路的阿对，阿婆我这样做在。都这么一边呀，没关系你的事咯。得查一边的有表妹这步做在。瑞刚的律师话，阿查一边呀，没关系有没过来边的。老太生没查着，这边那边呀，没管当过神了，没说来白。跟前面讲也没有了，将来喊呢，这么老弱病呢，将来得咋阿弥陀佛不要，阿姐嘛当真了呢。阿婆妈了，瑞刚了都要讲，跟前面讲是阿婆哥得来呢，都是说细细年年姐妹一起过，最近天冷早有在。阿罗瑞刚啊，多半当外是阿弥陀呀，那是得多你做跟前面讲一片的阿哥。阿罗大毛啊，不老老咋么嘞？没管阿嘞，一整一呆那只苦老白看嘛。这个月阿婆阿张大伯查的时候，阿三叔也准备整点的嘛。阿罗陪你老咋么嘞？这个月过老呢，最来的张大多阿张老人蛮好不？阿罗明年呢变了，这个月阿啥人变蛮好不？真的这个月不老热闹了么得？来讲啊，阿天哪容阿罗脸部得大呢？多张大阿那个。这样看不要命，少拿人的多嘞。真的你要搞咯，跟前面这样认识看过咯，多找人来这样看不要，来拿人手里是搞，超可难找表仔。阿真阿罗，本来李奶让少把位，可人人都是阿你，多只怕中等的有咋样？没管你阿嘞，没到地少拿不要，没管没真的，这咋罗没？跟前面讲一下咯，三不三样边的边没还没住吧？阿妈罗，这窝窝，这窝窝，当真的。瑞刚啊，都要起床，爱车家那边，娃子到这个来偷的。真的，你要搞罗，你老表到阿奥尼在。他随口提的是，这些搞罗，都是提到嘛，路在东关么事，路在么路得的，是没有撇白。阿些都来查的伢呢，没得打搞过么事，都包容了。这奶奶说的，那这些奶奶阿些撇打造。就老婆十八个，这娃这娃嘛咯，说话鲁智呢，鲁智的臭蛋就老难咋了，撇白。
တဆွေးကုန်အစိတ်လုံနေရဲ့လျှော့ဝက်ချက်အကြောင်းအရာတွေလည်းရှိပါတယ်တကယ်လို့အစိတ်လုံနေတာလူတိုင်းသိရဆိုရင်တော့လူငယ်လူရွယ်တွေခန့်ရံဖြစ်ပေါ်ရဆိုရင်အစိတ်ကိုအသုံးပြုနိုင်တယ်လို့တရွာနဲ့တရွာပြဿနာကြုံလာရင်တော့အစိတ်ကိုအသုံးပြုနိုင်တာကြောင့်ဖြစ်ပါတယ်အစိတ်ပြုလုပ်ဖို့အတွက်အစိတ်ပင်ကြီးတွေရာအစိတ်ပန်းပွင့်တဲ့ကာလဆိုရင်ရွာကလူကြီးတွေရာတော်အတွင်အစိတ်ပင်ရှိအောင်သွားတယ်အစိတ်ပန်းပွင့်ချိန်အစိတ်ပင်အနာပတ်ဝန်းကျင်မှာတော့မေတီသားကောင်ကိုမှမတွေ့ရအောင်တောတတော်ရရာတဘာဝကပေးထားတဲ့အသည့်အရာအစိတ်ပင်ကိုတော့ရှောင်ရှားကြတာဖြစ်ပါတယ်ရွာလူကြီးတွေရာတော့အစိတ်ရဲ့အနာမကတ်နိုင်တာကြောင့်အနီးပါးကတက်ပင်တပင်ပေါ်ကနေစောင်းပခတ်ပြုတ်လောက်ပြီးတော့လူတယောက်ကိုတက်စေပါတယ်အဲ့လူရဲ့လက်ကဝါခက်ရှိရှိတလုံးကင်ထားတယ်ဝါဖြားပိုင်းကိုတော့အစစ်ပေါက်ဖွင့်ထားပြီးတော့အောက်ပိုင်းထားရမယ့်နေရာခက်ချွန်ချွန်ပြုတ်လောက်ထားတယ်ပခတ်ကိုတော့အချားလူရရအစိတ်ပင်ရှိရာကိုတအားလွှဲလိုက်တဲ့အချိန်မှာအစိတ်ပင်နဲ့နှီးသွားတယ်ဆိုရင်စောင်းတွင်းမှာရှိတဲ့သူရရသူ့ရဲ့လက်ကဝါနဲ့အစိတ်ပင်ကိုအားကုန်ထိုးစားလိုက်ပါတယ်နောက်တနေ့ရောက်တဲ့အခါမှာတော့ဝါကြည်တောင်အတွင်းကိုအစိတ်ရည်စိတ်ဝင်နေတာကိုတွားပြီးတော့ယူရပါတယ်ဒီလိုအစိတ်ပင်မျိုး3 4 5ပင်ကိုတော့အလားတူပြုတ်လို့လို့အစိတ်အစင်းရယူပြီးရဲ့အခါမှာတော့အခြားသောအစိတ်နှွယ်ပရအစင်းအစိတ်ပင်ငယ်တွေကိုရောစပြုတ်လောက်ထားတဲ့အစိတ်ကတော့တဆွေးခုံထိတဲ့အစိတ်ပဲဖြစ်ပါတယ်တဆွေးခုံအစိတ်ကတော့ဘလောက်ထိပြင်းတယ်လဲဆိုရင်တကယ်လို့ဒီအစိတ်နဲ့ပြစ်ထားတဲ့သားကောင်ကိုတော့တောခွေးစားရဆိုရင်တောခွေးသိပါတယ်တောခွေးသားကိုတော့ကြီးကန်းစားရင်ကြီးကန်းလေးသိတဲ့အထိကိုပြင်းနေသုံးသက်တဲ့အစိတ်ဖြစ်ပါတယ်အခုလိုအစိမ့်လွဲကောင်းမှရှိနေရဲဆိုတာကလွဲကောင်းရဲ့အဖိုးကတော့ဝါရည်မုတ်ဆိုးကြီးဖြစ်လို့တဆွေကုံအစိမ့်လုံနေတိထားတာကြောင့်မိသားစုဘေးရန်စီကနိုင်ဖို့သဘောနဲ့စောင့်ထားကြတာဖြစ်ပါတယ်။တဆွေကုံအစိမ့်ကိုသူတို့မိသားစုမှစောင့်ထားတာကိုတော့တကြီးတိပါကပြဿနာတက်မှဆိုလို့လျှော့ဝက်စွာနဲ့အသုံးပြုကြခြင်းဖြစ်ပါတယ်။ယခုလိုတရေရှိရေတွေးကြုံရတဲ့အခါမှာတော့တဆွေကုံအစိမ့်ကိုသုံးဖို့အတွက်ထုတ်လိုက်ခြင်းဖြစ်ပါတယ်။လွဲကောင်းကတော့အစိုးပါဝါကြည်တောင်အတွင်းဝါကအန်ကိုင်ပြုတ်လောက်ထားတဲ့တက်သားအစုတ်ကိုဆွဲထုတ်လိုက်ပါတယ်။ပြီးရနောက်တော့မြားနှောင်ထိပ်ဖြောင်းကိုတော့ဝါကြည်တောင်အတွင်းထိုးထည့်ပြီးတော့မြားကိုပြန်နှုတ်တယ်။ပြီးတော့ဝါကြည်တောင်ကိုပြန်ပိတ်လိုက်တယ်။တာမောနွန်ဖငါပြစ်မဲ့အချိန်ကိုမင်းတို့ကကင်းချင်များကြီးရှိတဲ့နေရာကိုမီးတောက်ပစ်ချပေး။ဒါမှငါပြစ်မဲ့ကိုအသေးချာတွေ့ရမယ်။လွယ်ကောင်ကတော့လင်းပေါ်မှာမိုးဆိုးဒူးထောက်ထိုင်တယ်။မြားတစ်ချောင်းကိုတော့ဒူးလေးပေါ်တင်ထားပြရနဲ့ပြက်ကပ်ဖို့အတွက်အသင်ပြင်ထားလိုက်ပါတယ်။တာမောနဲ့နော်ဖကတော့ကញ្ញင်စီမီးတုတ်တေကိုမီးထွန်းနေကြတဲ့အချိန်မှာလင်းတစ်ခုလုံးတိမ့်တိမ့်ခါလို့နေတော့တွေ့ရတယ်။အကြောင်းကတော့မီးကွင်းတွေငိမ့်သွားပြီးဖြစ်တာကြောင့်ကင်းချေကြီးတွေကတော့တစ်ပင်ပေါ်တွေ့ရွေ့ရွေ့တက်လာတာကြောင့်ဖြစ်ပါတယ်။တာမောနဲ့နော်ဖကတော့မီးတုတ်ကိုကင်းချေများကြီးရဲ့ရှေ့အောင်ပစ်ချလိုက်တယ်။ကင်းချေကြီးတွေကိုထင်းထင်းရှားရှားတွေ့ရတာကြောင့်လွယ်ကောင်ကတော့မြားတစ်ချောင်းပြစ်ပြီးတော့စိတ်မချတာကြောင့်နောက်တစ်ချောင်းကိုဆက်ပြီးတော့ပြစ်တဲ့အခါမှာမြားနှစ်ချောင်းလုံးကင်းချေများထိမှန်သွားတယ်။ကင်းချေများကြီးတွေကတော့တုံကနေတစ်ချက်ရက်တံပြီးတဲ့အခါမှာတော့တဆက်ဆက်တုံရင်ပြီးအပင်နဲ့ပေါ်ကနေချီလွတ်လွတ်ပြုတ်ကြတယ်။ပြီးရနောက်တော့အသက်ငင်လို့ခဏတာရုန်းကန်ပြီးတဲ့အခါမှာငြိမ်ကျသွားပါတယ်။အခုတော့သုံးယောက်သားတပြင်ကိုစီချလို့ခြေပြက်လက်ပြက်အနားရှူနိုင်တော့တယ်။ခွေးမသားနှစ်ချိုပိတ်တာကြီးအခုတော့ဘာတက်နိုင်သေးလဲခွေးသေးဝတ်သေးသေးပြီလေနော်ဖာပြက်ပြက်နဲ့နဲ့ကျိန်ဆဲပြလိုက်တယ်ဒါမောကတော့ဒီကောင်းရကူတကူတဲ့အောင်းနဲ့နှစ်ချို့အကောင်ဖြစ်မဲကွာဒါကြောင့်တလောက်ကြည့်တာလွယ်ကောင်ကအခုမှတခုခုတွေးမိပြီးတော့စိုးရင်သွားတယ်ဟဲ့ကောင်နေငါစီမှာတဆွေကောင်အစဲရှိရရွာရှောက်မပြောနဲ့နော်ရွာလိုကြီးသီးလို့ကတော့ငါတို့မိသားစုပြဿနာတက်လိမ့်မယ်အေးပါကွာမပြောပါဘူးတဆွေကောင်အစဲကြောင့်သာငါတို့အသက်မသေးရလေကွာနမတာဆိုဒီကောင်းရုံငါတို့ဘလို့တက်မလဲကွာဟုတ်တယ်ကွာလွယ်ကောင်းဒီအစိတ်ကငါတို့ကျေးဇူးရှင်ငါအသက်ပေးပြီးတော့ကျိန်တွေပါတယ်ကွာငါဘသူ့အမရှောက်မပြောဘူးလွယ်ကောင်းကတော့စိုးရိမ်စွာပြောလာတဲ့စကားကိုစိတ်မပူဖို့တာမောနဲ့နွန်ဖားကသူတို့ဘသူ့ကိုမှပြန်မပြောတဲ့အကြောင်းဂတိပေးပါတယ်လွယ်ကောင်းကစိတ်နှဲနှဲလေးအေးသွားတယ်မိုးလင်းတဲ့အခါကျတော့အောက်ကိုဆင်းနေကင်းချေများတွေကိုတေးချကြည့်ရောစီပန်းလောက်ကြည့်ပြီးတော့စေတောင်ခန့်အရှိရှိမဲ့အနက်ရောက်ကင်းချီများကြီးကိုတွေ့ရပါတယ်။လွယ်ကောင်းတို့သုံးယောက်ကတော့ယနေ့အတွက်တော့စေးအောင်မရှာနိုင်ကြတော့ပါဘူး။တညလုံးမအိပ်ထားရသေးတာတကြောင်တကယ်လို့ကင်းချီများကြီးကိုယခုလိုထားရဆိုရင်
Jaino Popo Bio, Adansa Teresani, Shalame Surao Surajau de Tauni, Antio Pecoma Sure at Dubbe, Lene Kalala, Nizzi and Nazi to Kudubio, a bind by Copes and Lom Yonab de Lipari. Ginzi a gown of Tetalo, Regawaro, Ugawa Adai Toby Yisilo Nilan Talade. Ginzi diaro, Gonko Balauti Zida Lesoye, the Nedaka Galinga ye, Bacalo de Uesala Shibari. တော့ရောက်တာနေလေစားစားပြီးရနောက်တော့လက်ပေါ်တက်လို့တေးတမောအိတ်ကြပြန်နေညနေဆောင်တော့မှရှင်းစင်နောက်စင်နိုးလာကြတယ်။တော့ရောက်တာညကတွေ့ကြုံခဲ့ရတဲ့ကင်းချေကြီးအကြောင်းပြောပြီးယခုတော့ရှင်းပွဲဖွင့်နိုင်ပါတယ်။ဒီချိန်မှာတော့တဝဝတဝဝအတန်တရာတော်ရဲ့စားရပြန်တော့အားလုံးမျက်စိမျက်နှာပြတ်ကုန်တယ်။ဟာကင်းချေနောက်တကောင်လာပြီလားမသိဘူး။ဒီဟုတ်ချင်ဟုတ်မယ်။အခုဒေသွားတဲ့အကောင်ကအထီးလားအမှလားမပြောနိုင
Aloro home with Tim Algua. Together Nagan Duenias or Yaria, to do Lanzama Bo. The town account to Gangan Pits and Pimme. Luegon Luya Maya, the Swiggle is say, Wanzi down Leo Gaita Bio, Dreadry Sansa Biolites and Mapes of Bari. Nanny Lina is a raw, a lay out shinny the year again. The Swiggle, tea the essay she does a raw, don't yell da, so ye booman say the shinny Zama the year. Ha! Papio Zita Gang. Nerai lagua. Dosa gatolani. Huma tui lagua. Damon yon bianio, alo zilade. Ne ye ula shide, papio ani zita gawaro koswa koswane, throw lit naga, pepibio, do to coot drink, when no wari. Papio zi dore when thou shim and amaro, do do thani, zaya piamari. Ombe benzi zila shide, namwe zita gawaro, papio zi tulaya, doriani trubby, lince ago, shouted at Timaro gountalo. A shall limb the now, dear. Be all my canata. Pup your dew and dry niago, when my. Drusen's account dear is a diary. Naga, Ginty dearigo, drip your acutaro, pup your din and ammo your dry up denny. Arota moa. Regal ya. Tide a sailor shinny away. Namwe to pillan be yo. Maloga muugua. Dorsica yas or kuna ammo ya. Pup your dee beer now, and nunca like be your melania. Dite maro. อรุตวาปิเตซอยมุซูซีผ่องยาจาเมนาวบิรงงั้นมวยยางารุตรุ่ยตวาเรตะเมตุอะเจมะละพุงตุสิทธิ์ตะมาชิยาผะเปี่ยวเปชิเนราง้าผู่เปียวผู้เรกว่าดีมวยเนผะเปี่ยวนักโกไล่ตวาเรซอยเจ้งเตอโจจี้ซุชิเมอะริมารอนนอมพากะเมนผู้บาเปียวราเลเปียวเปียววางกว่าไส้วนซาเรไอ้ฮอดเตกว่าผะเปี่ยวเนมวยนักโกไล่ตวาซอรอบลูอโจจี้ซุรีชิราเลกว่าเปียววางด้วยกาตามอเนนอมพา Two poor Piobia lies on Yaro, the same damn Piobia boy at Dreg Piore. The Rojagaro, Anian and Niazan, Regao Yapua, Nisin Galaro was so in Anian Lari, we pan the marine. We like Pampore at Dreadon, she had two Piabari. A poor Piobiara, Ania Daria, we never that is so issued the die. Biro, 29 die. Demetrorile, a same genem we a guy Kayara, really. Demetrori, ma'am, we say never the Biro. A swan's also a say a shire. A pone mwibane a nia dali. A pone mwibane a nia dane but the bureau. A poe a biobia ze a chanso ye. A soa papio dia. Mwe anti oceans are more adre. Mwe say pizzi shin yaw a shim dia are. Degelo, mwe say pizzi bit now shouted zoe, doa mwibian dida day. Degelo mwia, drogo guided zoe. A say pizzi bio, guy sound like bureau mwibian dida. We got a little lies, so we do a safe piece of you, sound like nay, we will die like loud. Be your doom, we will nice you nine egua. A near muisaria, panem we died at a tea. Pass our tipping of matari. Now be your tipping low dure, say poor die. And in Sierra, bear muisicum so pin nine egua. Dang up up your yard at Zamogua. Aron no pa. A loman thing gua. Could not pep your dinner when I would like to worry. Eh, no pa ye. If you are a more or doon at time lave. A co when near Mount Omega. Deep honey, we betty thumbless or minty luna. We say peace if we may shave in a yabaga donate. Santa one at Dagon in a doma, Madame Oma. Regal up your light up your by. Damoa, I look your old regale. Eh, how day? Damo, your man, eh, no pie. Bear ya pace your doma with the yamwin upon a gong or a blue like my roll. Regal net damo, your roll, my no papa sappy. Mwe zi pi zi bi, lu zin zi ni piu mi bi mi.
အမအခုလိုအချိန်တော့နဲ့တဲမှာစံတဝါဝါလိုက်သွားရမယ်ဆိုရင်မောင်ရင်တော့အလွန်အန်တေးများရဲဆိုတဲ့စကားကအမှန်ပဲဖြစ်ပါတယ်ဒါနဲ့နောက်ရက်တွေမှာတော့တောနဲ့ကြီးအတွင်ဆေးပင်ဆေးဦးတွေတူဖို့အတွက်ဆယ်ရက်ကျော်အချိန်ကြာသွားခဲ့ပါတယ်ဆေးပင်ဆေးဦးတွေလည်းရာတန်တလောက်ရှားပြီဆိုတော့နောက်တရက်ထက်ရှာပြီးရင်တော့ပြန်ဖို့တန်ပင်ကြတယ်နောက်တရက်တော့ရာသီဥတုကတော့နေုံမတွေ့ရဘဲနဲ့မှိုင်းပြပြဖြစ်ပါတယ်လွယ်ကောင်းတို့၃ယောက်ကတော့လူခွဲလို့တော်ရုံဝင်နေဆေးပင်ဆေးဦးတွေရှာပြီးတော့တူးဆွကြတယ်လွယ်ကောင်းကယနေ့နောက်ဆုံးရက်ဆိုတော့ဆေးပင်ဆေးဦးကိုအားစိုက်ရှာပါတယ်ဆေးဘက်ဝင်ဆေးပင်တပင်တွေ့တော့တူးဆွနေအခါမှာလွယ်ကောင်းရဲ့နားထဲမှာကြာဟင်းတံကိုကြားရတယ်ဆိုတော့ရုတ်တရက်ထိတ်လန့်ပြီးတော့ဒူးလေးကိုဖြုတ်တယ်အသင်ပြန်လိုက်ပါတယ်ဒါပေမဲ့ကြားကတော့မိတိအကောင်နဲ့တိုက်ခိုက်တာလေတော့မသိဘူးလုံထွေးတက်ပုတ်ပြီးတော့မန်ဖီဟင်းရောက်နေရဲ့အသံဖြတ်ပါတယ်လွယ်ကောင်းဒူးလေးကိုမောင်းတင်ပြီးတော့လုံထွေးတက်ပုတ်တံကြားရောက်သူလျှောက်လာတယ်ဟင်တက်ပုတ်တံနဲ့နီးကပ်လာတဲ့အခါမှာတော့ကျောင်းတခုအကောင်ခွဲရှူပြီးတော့အတန်ကြားရအောင်ကြည့်လိုက်တယ်။လွယ်ကောင်တယောက်တော့ဗစက်အဟောင်းသားနဲ့အံ့ဩသွားရတယ်။လွယ်ကောင်တွေ့ရတဲ့မြင်ကွင်းကတော့လူအရွယ်အစားလောက်ရှိတဲ့ဖွတ်လွလွအကောင်တစ်ကောင်ကြားတစ်ကောင်တိုက်ခိုက်နေရဖြစ်ပါတယ်။ဖွတ်နဲ့မတူတာကဂုံးမှာစူးတောင်နေထွက်နေတယ်။လွယ်ကောင်ရောက်သွားတဲ့ချိန်တော့တိုက်ပွဲရတော့ပြီးဆုံးနေပါပြီ။ဖွတ်လွလွအကောင်ရကြားရဲ့လက်ပြီးကိုကပ်ပြီးတော့တွေးရတောက်တယ်။ပြီးတော့ကြားတဲ့ကြီးကိုထမ်းပြီးတော်အတွင်လှည့်မြန်စွာဝင်ရောက်ပျောက်ကွယ်သွားတယ်။လွယ်ကောင်ကကြောင်းတော်အနံယူလိုက်တဲ့ဒီထူးဆန်းတဲ့အကောင်ကိုသူ့တသက်မှာတစ်ခါမှမတွေ့ဘူးသလိုလူကြီးသူမတွေပြောဆိုတာလည်းသူမကြားဘူးပါဘူး။လွယ်ကောင်ကတိုက်ပွဲဖြစ်ရာနေရာကြည့်တော့ကြားတဲ့လေးတကောင်ကိုလည်းတွေ့ရတဲ့အတွက်သူဝမ်းသာသွားတယ်။ကြားကလေးကနှုတ်ဆို့ရွယ်လေးဖြစ်လို့မိခင်ကြားမကြီးနဲ့ဖွလို့တသက်ဝါကောင်တွေတိုက်ခိုက်တဲ့နေရာမှာကြားညက်လို့တင်းဆုံးသွားပုံရှားပါတယ်။လွယ်ကောင်ကတော့ကြောင်းငယ်လေးရဲ့ဘိုက်ကိုခွဲပြီးတော့အတွင်းရအိုကိုကြည့်။နို့ရဲ့အတောင်းလိုက်ဥရဲမှာရှိနေရကြောင်းကြားတေလေးကိုတော့မှမတနာနိုင်အောင်ဝမ်းသာသွားတယ်။ကြားနို့ဆိုတော့အလွန်ရှားပါပါတယ်။ရဖို့မလွယ်ပါဘူး။ကြားမကြီးကကြားကလေးအတန်ငယ်ကြီးရဲ့ဆိုရင်တော့နို့ကိုပေးမစို့တော့ဘူး။ကြားရှာအလွန်ကျန်းနာကြောင်းနို့ရဲ့တွေကိုတော့တိရွက်ပေါ်မှာချပြီးတော့ကြိုက်လိမ့်ရှိတယ်။ကြားနို့ကတော့ကလေးတငယ်ရဲ့အတွက်လေဖြစ်တတ်တဲ့အတက်ယောဂါတွေကိုအလွန်ပဲကောင်းတာကြောင့်တိုင်ရင်ဆေးစရာတွေဆိုရင်ဈေးကောင်းပေးပြီးတော့ဝယ်တတ်ပါတယ်။လွယ်ကောင်ကတော့အနီးပါဝါတော်ရာကောင်းချင်းကြည်တောက်ထဲတဲ့တင်းဝခုတ်လို့ကြားကလေးနို့ရှိနေတဲ့ဥကိုဖြတ်တယ်။ပြည့်နောက်တော့ထိတ်နှစ်ဖက်ကိုစီးပြည့်နောက်မှာချီနှောင်လိုက်ပါတယ်။ဝါကြည်တောက်အတွင်ထည့်ပြီးတော့စခန်းပြန်လာခဲ့တယ်။စခန်းကိုရောက်တော့ကြားနို့ဥကိုကောင်းချင်းကြည်တောက်မိဖုတ်တယ်လို့ဖုတ်ပြီးစက်တဲ့ပမာဏရောက်အောင်အသေးအချာပြုတ်ပြုတ်ပြီးရခါမှာတော့ဝါကြည်တော့ကိုတော့ကောင်းချင်းကြည်တော့ခွာတယ်လို့ခွာတယ်။အတွင်းပိုင်းကကြားတို့တွေကခဲပြီးတော့ကောင်းချင်းကြည်တော့လို့ဖြစ်နေအောင်တွေ့ရပါတယ်။အကျင်းကစောနေသေးရဲ့ဆိုတော့တာမောနဲ့နော်ဖာရောက်မလာသေးဘူး။လွယ်ကောင်ကတော့တမင်းတူဟင်းတူချက်လိုက်တယ်။တမင်းနဲ့ဟင်းချက်တဲ့ခါမှာတော့တာမောနဲ့နော်ဖာရောက်လာကြတယ်။လွယ်ကောင်ကတော့သူကြားတို့ရောက်လာတဲ့အကြောင်းပြောတော့တအံ့တော်ဝမ်းမြောက်ကုန်တယ်။ကြားမကြီးနဲ့တိုက်ခိုက်တဲ့ဖွနဲ့တူတဲ့အကောင်ကြီးအကြောင်းပြောတော့တတော်လေးတွေးရခက်နေကြတယ်။လူအရွယ်စားလောက်ရှိတဲ့ဖွကြီးကနှစ်ချို့ဖွကြီးတကောင်ဖြစ်နိုင်တယ်လို့ကောက်ချက်ချတယ်။လင်းပေါ်မှာတညာအိပ်ပြီးတော့နောက်တနေ့မနက်လဲတဲ့ခါမှာတော့ကိုစီရှာဖွေရထားတဲ့ဈေးပင်ဈေးဥတင်နဲ့အထုပ်ပိုးတွေလွှဲပြီးတော့ရွာကိုပြန်လာခဲ့ကြပါတယ်။လွယ်ကောင်ကတော့ကင်းချီများဦးကောင်းကြီးနဲ့အတူကြားနုတ်ကြီးတောက်ကိုယူပြီးတော့တက်ကြွားချီလန်းနေတဲ့ရွာကိုပြန်လာပါတယ်။လမ်းမှာတော့ဆက်တအုပ်တွေ့ရကြောင်းစပိုင်းတကောင်ပြက်ခတ်လို့မိခင်စက်တိုက်ပြီးချင်းကြားရက်လို့အသားကိုတယောက်တစ်ချင်းထည့်ပြီးတော့လေတည်လာခဲ့ကြတယ်။တာမောနဲ့နော်ဖာကစက်သားကိုယူကြမှာမဟုတ်ဘဲနဲ့လွယ်ကောင်အတွက်သာကူတည်ကြတာဖြစ်ပါတယ်။လွယ်ကောင်ကတော့အောက်ပြေအောက်ရွာသွားလို့မပြိုင်ဝါကိုတောင်းခံဖို့အတွက်လိုအပ်တဲ့စားဝယ်မယ်ဆိုတာကြောင့်အောက်ပြေအောက်ရွာအရက်ကိုရောင်းချဖို့စားနဲ့လဲလှယ်ဖို့အတွက်အသား၆တင်းဆေးပင်ဆေးဥတွေကိုရောင်းမှသူတို့ရလာတဲ့အထက်ကတဝက်ခွဲပြီးတော့ထပ်ပေးကြတယ်။တငယ်ချင်းမိမတောင်းမဲ့အရေးကိုတော့ဝိုင်းဝန်းကူညီကြခြင်းဖြစ်ပါတယ်။လွမ်းပူရွာကိုရောက်တော့လွယ်ကောင်တို့၃ယောက်တည်းရွာသားတွေပတ်ဆက်ဖြောင်းမှရေပန်းစားကုန်တယ်။သူတို့၃ယောက်ကတော့အေးရမကင်းချီကြီးကိုတက်တက်လိုက်ကြတဲ့အပြင်ကြားနို့လည်းရလာတယ်ဆိုတော့ရွာခံမုတ်ဆိုးကြီးတွေရဲ့ချီးကျူးမှုကိုခံရပါတယ်။တာမောနဲ့နွန်ဖလည်းသူတို့ကင်းချီများကြီးကိုပြစ်တဲ့အကြောင်းကိုတော့ရွာသူအပြိုလေးရဲ့ရှေ့မှာချက်ကားပြီးတော့ပြောဆိုကြတယ်။ရွာသူလေးတွေရဲ့ပါဆက်ကတော့အဟောင်းသားနေပါပဲ
你莫拿汤仔。只有老师也拍表子哦，岸边本身老师的每只啊三导演来电你阿妈咯，都瑞呢多瑞身上都在一张嘞，好大得物，冇好大得物，就讲阿表里的个罗表所在。电你阿妈咯，瑞高得水果是岛内一张个等眼睛的呀，六月被他在。地早呢不得了，自家的老奶奶要老也不是干么哈吧不，被他个地有罗地在。人呢少喏，没别话罗耶，阿表得大家罗。我不话知道故事哦，那不带走那线路，稍微唱古罗，时刻是哪在？早是带空古来一转个历史路，出得一只牛肉，快得苦呢，话知道一转特别哦，时刻在那漂白。阿表人呢都没别话来时刻是呢。มันก็เรียกว่าโรเรียกเขาโน้ตยาวชอบใจตัวยาวลองพิจารณาเกี่ยงในอาจารย์เรียกเขาโน้ตโดเรมาเกี่ยงจีมยาจีพิจารณาอาจารย์ชอบตุเรศยาน้ำมันเสียเอาจ้าทายาบีพิจารณาเรียกเขาในด้วยลูเรศเวเมอขึ้นมาตารออากูรัติเลมตุยาเดียวมาใจว่าการด้วยเนี่ยชาวลายินน้ำการนี้จังเก็บไปอาจารย์ชอบตุยาตารยาเลยยัดด้วยกูสิยันในจับยอเสียจีสาวในสกังสมีพิจารณาโอ้แม่เต็นอาจารย์เลยก้าวจุ้ยไล่ใจลูกอันนั้นจะพิจารณาเลยป้าเราจ่าเล่เพ่บ้าไม่ใช่ว่าเดียวกันหรอกเลยก้าวจ้าจุ้ยยิ่งชอบไล่ข้ามากันเสร็จส่งบอกจ่ายาเจ้าที่เล็ดไปทุ่นลาไปหรอกไม่ใช่ว่าอยากขันจริงจริงลูกพับไปส่งอันจุ้ยสวยตัวไหนดีไม่ใช่ว่าการเจ้าที่ยังสู้หรอกเช่นนั้นตัวไหนสู้ไม่เจนี่ปีตากูต้องยันนั่นลูกจ่าหรอกเนี่ยน้ำหัวจีไล่เจ้าข้ามาสับเพี้ยสีนี่เลยก้าวจุ้ยใหญ่มาเจ้าว่าก็รู้รวยกาวเชิญคนในยาชงชวนไล่จ่อรวยกาวว่าเลยอะไรเต็มยันเราไปละไปสก้าขนาดเจ้าอย่างมาอาตีอู่หาชิคยาวไหมแล้วพี่ว่าชิรินเลยดูยาวไหมเลยมาเจ้าว่าสก้าจะรวยกาวเจ้าไหนดีนี่อะไรเจ้าไม่สวัสดีเลยงาชิรินจะดูท่าว่าเลยล่ะงาขับไปไหมลูกชิ้นเนี่ยขันละละมารอรวยกาวดูท่าเลยยัดจุลีมารอชิยารอจีเซนี่เอาจุยายมาเจ้าว่าก็รู้อะไรตีเรื่องกันจ้าฉันเนี่ยมาจีนูเรศกันเลยเพี้ยไปเรื่องกันว่ามาเจ้าว่าจะงาว่าจีจางกูจูโลว่าสิคนเนี่ยอันเนี่ยมันมาบ้านสิว่ากิวจะใส่เข้าไปงาเลยเนี่ยอัตเต้ป้องมาจะกูชิดเจ้าเจ้าว่าเนี่ยเนี่ยงาจะกูเล็กขนาดว่างาพี่อะไรจ้างาลูกพามเขาจะกาวเลยช่วยกันช่วยสาวลาสาวเนี่ยลูกแม่งเลยอยากชิดเจ้าลูกพี่อย่างงาพี่อะไรจ้างาเนี่ยเสียพี่ยายเนี่ยเลยแต่ยังเราเอลูกไม่ชอบเนี่ยตัวพามาสูญเสียมองงาตัดดีเฉยงานเนี่ยอัตถะชัดเจนตีลำใจว่างานเล่นเนี่ยชัดไปเลยเลยเก่าเย่เนี่ยตีจีเอสให้ท้าเฉยเสียงเลยเก่าเนี่ยนับอยู่งาปมาเล่นเนี่ยยังชัดเจนสว่างาแข็งสามีไปงาไม่นับเพียงใจเอาไปยังกูงาเสียไหมอะไรเนี่ยงาลานุสต์งาจะยาวเย่ลูจีส่งยาขอไปงาเนี่ยลาดาวไหมโดยอะที่เนี่ยไปยาวเจมันลาอะคุตัวเรามาลาเลยเก่าเย่เป็นแม่มาเลยเจียเราตอนน้าวเลยมูมจ้าเขามาเมงลาไว้แล้วฉันเองฮะได้จังงาอันเลี้ยงลูนี่วิเนี่ยแม่นาเหลียวเมียเลี้ยงงาอันแย่หมอบดีเนี่ยเนี่ยสก้าเก่าเนี่ยเนี่ยงาชีจะเข้ามาไม่ได้ยากเดียวเสียแต่เป็นงาชิบยาวไหมฮะเอ๊ะแบบใหญ่วายงาเนี่ยมาตัวเขามาแล้วสาวจะคูเปียวไหมชอหึจะยังไปเลยจังงาเป็นลายกินสิมยาอากาวเย่อู้กังคนเลยเนี่ยมาจะไปฮะกินสิมยาอย่าจีไรล่ะฉันเนี่ยดีอู้กังคนอยู่งาพัลลวามาเลยงารู้ยาลูกก็เลยยาเลยส่วนประคัตเทลลูชาระบอกว่าตีชาตีนานะอืมตีนางเกาเลยค่ะแม่ยายว่าสานเอาสกาวเปียวไปรอเลยเกาว่ารอแม่ยายว่าจังตีบีตาสุรอตัวมันทุยเอาลูจีเอพีพีทายว่าจีตากรอแม่ยายว่าเลทเทอทูเทไปรอเนียกาดีทัวร์ลากไปแม่ยายว่ารอจีจีเจ้าเนี่ยกินจีจีเอู้กังคนกางเป็นนักขันสู้สังไปรอเจนี่สักแค่ไปนับจีเนี่ยมันนั่นมารอเรื่องการเที่ยวกันซีเป็นซีอูรีอัตราชาวเที่ยวลีวอร์ดเนี่ยเอาเยอะกว่าที่ทั้งหลายเก็บไปเรื่องบูชาเราจะคุยได้ไหมมีคู่พยายามสดใจสุดตลอดใจยาเจนส่งชวนในคาวูวีเจ้าหน้าในสยามในจอมีอยู่ด้วยอุ้ยขวัญตาเจ้าก็รอจอมีเจ้าสิ่งที่อยากจะกู้ที่ทั้งหลายตัวรอเรื่องบูชาสัตย์มหัศจรรย์ในอาจารย์วิริจังบูชาที่ว่ากับเจ้าไปอะไรจะโน้วตุสกุลมีอัตตาเช่าเสียเอชเวคันเอไอจีเนอร์พูดจีมโหตีเวเน
အသက်30အရွယ်တန်တမမလူရဲတယောက်ဖြစ်ပါတယ်။မောက်ဆိုးအလုံးနဲ့ပတ်သက်ပြီးဆိုရင်တော့တရွာလုံးသူ့ကိုရှင်နိုင်တဲ့သူမရှိဘူး။ဒူးလေးချင်းရှင်ပြစ်ကြမလား။ရဲစွမ်းသက်တည်အရာရှင်မလား။ကြောက်ကိုနှစ်ပန်းဖက်လုံးပြီးတော့တောလိုက်တမြောင်နေပင်ထိုးတန့်ဝင်နေသူဖြစ်ပါတယ်။ကြောက်ကိုတန်ရာရတယ်ဆိုရင်သူ့ရဲ့ရှင်ဘက်ကကြောပြင်မှာအပြည့်ဒီတန်ရာတွေကိုတော့မှသက်တည်ရဲ့အမတ်တညာအဖြစ်ဥခွိုက်တာဂုံယူဝင်ကြွားတက်ပါတယ်။ဒီနေ့တော့သူတို့ရွာရခုလိုမိခိုးတွေ3-4ရက်စတိုင်ကြတယ်။ရွာသားတွေကအမှုမဲ့အမမဲ့နဲ့နေထိုင်ပြီးတော့တောမီလောင်တော့အေးမဆိုင်ကြဘူး။တကူတော့ညနေပိုင်းမှာတော့တဝေါ်ဝေါ်တဝေါ်ဝေါ်တောပြူတန်လို့အတန်တွေကိုကြားရပါတယ်။အဲဒီခါကျတော့အားလုံးအလန့်တကြားနဲ့ရွာသားတွေစုယုံကုန်ကြတယ်။မုတ်ဆိုးလှုပ်သက်ကြပြီဖြစ်တဲ့မုတ်ဆိုးအိုကြီးတွေကယခုလာနေအတန်မှန်းစာတယ်။ရွာနဲ့ဆရာအဟောင်းကတော့အခုသူတို့ကြားနေရတဲ့အတန်ကရှင်းနှစ်ပေါင်များစွာရာမြေကြီးအတွင်အိပ်ပျော်နေတဲ့နန္နကိုင်းတကောင်နိုးလာခြင်းကြောင့်ဖြစ်တယ်လို့ပြောပါတယ်။ဒါကြောင့်တရွာလုံးကြောက်လန့်စိတ်တွေကြီးလာတတ်ကြီးလာတယ်။နန္နကိုင်းကတော့အတောင်တရာလောက်ရှိပြီးကြီးထွားတဲ့ကိုလုံးကြီးနဲ့ကောင်းကင်ပေါ်တက်လို့ပြန်နိုင်တယ်လို့စိတ်ဆိုးဒေါသထွက်တယ်ဆိုရင်တော့ဗစက်ကနေမီးတွေတောင်မှမုတ်ထုတ်တတ်တယ်လို့အဖိုးကြီးအဖွားကြီးတွေကကလေးတွေကိုပြောဆိုကြတယ်။ရွာသူရွာသားတွေကတော့ရွာမှာတန်တန်မမရှိတဲ့လူတွေကိုစုယုံနေ။ဓာလန်လေးများတွေကန်ပြီးတော့အတန်ကြားရအရက်ရွာပြန်ထွက်လို့တဝောဝောတဝောဝောလာနေရဲ့အတန်ရှင်ကိုစောင့်ဆိုင်နေ။ဒီလူစုထဲမှာတော့ဥခွိုက်သားလည်းတယောက်အပါဝင်ပါပဲ။မကြခင်မှာတော့ရွာကနေတောတွင်လွတ်တဲ့ကျောင်းထားတဲ့နွားတွေအမီးထောင်ပြေးလာကြတယ်။နနောက်တရာနောက်မှာကပ်ပြီးတော့လိုက်ပါလာတယ်။ရွာသားတွေအားလုံးပစက်အဟောင်းသားဖြစ်ကုန်နေ။သူတို့တွေ့ရတာကတော့အသိအတောင်းမကတော့ကျွအုပ်ချင်းတကွီကွီတကြွီကြီးអော်ပြီးတော့ရွာဘက်စီပြေးလာတာဖြစ်ပါတယ်။ဒီကျွအဖွဲ့ရတော့ခေါင်းဆောင်ပြီးတော့ပြေးလာတဲ့ကျွကြီးကပိတ်တချိန်တရာကျော်လောက်ရှိမှဖြစ်ပါတယ်။ကျွပရင်ကြီးတကောင်ပါပဲ။ကျွတရာစောင့်နေကြတဲ့ကင်းဆောင်နေသူတွေကိုအရေးအောင်မဆိုင်ပါအောင်တိုးဝစ်ပြီးတော့ရွာရဲ့ပြေးဝင်ကုန်တယ်။အသိအတောင်းမကတော့ကျွအုပ်ကြီးကရွာကိုမနစ်ပိုင်းလောက်ဖြတ်ပြီးတော့ရွာကဖြတ်ပြေးပါတယ်။မနစ်ပိုင်းချိန်လေးမှာတော့ကျွအုပ်ဖြစ်ပြေးရဆိုပေမဲ့ရွာပြက်မဲ့အရေးနဲ့ရွာသားတွေဟာရင်ဆိုင်ကြရတယ်။အကြောင်းကတော့ကျွတရားရွာအတွင်းစားတော့ဆရာတွေရောသစုမကြံစားတော့သွားတာကြောင့်ဖြစ်ပါတယ်။နောက်ဆုံးအနေနဲ့တော့စိုက်ပျိုးဖို့အတွက်ထပ်ထားတဲ့မျိုးတွေပြောင်းအားလူစပားစီတော်တဲ့ဈေးမှာပဲကြောင်းစားတော့သွားကြတယ်။ကျက်တေခွေးပေါက်ကလေးတွေကိုတော့မှစားတော့သွားကြတယ်။ရွာသားတွေဟာရွာတီတက်မှုဆက်လက်မဖြစ်နိုင်တော့ကြောင့်ကိုစီကိုစီဆွေမျိုးတွေရှိရာရွာကိုပြောင်းရွှေ့ကုန်ကြပါတယ်။ဥခွန်သားဇနီးဖြစ်သူခေါ်လို့လွမ်းပိုရွာကိုပြောင်းရွှေ့လာတဲ့သူဖြစ်ပါတယ်။ဥခွန်သားရဲ့ဇနီးဖြစ်သူဟာတမင်းလေးတယောက်သူ့အတွက်ခြံနားပြီးတော့မိတွင်းနဲ့မှဆုံးပါသွားခဲ့ပါတယ်။ဥခွန်သားရဲ့ဇနီးတမင်းဖြစ်သူကိုဝင်လဲထားတဲ့အချိန်မှာတော့ဥခွန်သားတယောက်အိမ်မက်တစ်ခုမှတ်တယ်။အိမ်မက်ထဲမှာအလွန်လှပတဲ့ဂျိုင်းဝါမလေးတကောင်ရောက်လာပြီးတော့သူတို့နဲ့နေထိုင်လို့ရဲလို့ပြောတယ်။ဥခွန်သားဝမ်းသာအားရနဲ့နေထိုင်ခွင့်ပေးလိုက်ပါတယ်။ဇနီးဖြစ်သူဆုံးပါသွားတဲ့အချိန်တော့သမီးလေးသူ့ရဲ့ဘဝမှာတခုရဲသောတွေ့တာရအဖြစ်တန်ရုံးစင်ကြိုတစ်ချောင်းကျန်နေခဲ့တာဖြစ်ပါတယ်။သမီးလေးရဖြူဖြူဖူးဖွေးလေးနဲ့ငယ်စဉ်ကလေးကအင်မတန်မှချစ်စရာကောင်းတယ်။အိမ်မက်ထရာပြိုင်းဝါမလေးကိုအစွဲပြုလို့သမီးဖြစ်သူရောမပြိုင်းဝါလို့နာမည်ပေးထားပါတယ်။အဖကိုသမီးကြည့်နေတာသပြင်းနေခဏခဏကြားတယ်ဘာဖြစ်လို့လဲ။သမီးချက်ပင်စောင်းမလာအပါအေးသမီးရလာပြီသမီးဖြစ်သူမပြိုင်းဝါခိုးတန်ကိုကြတော့အတိတ်စီကိုပြန်လွတ်နေရဲ့စိတ်တေကိုတော့လက်ရှိပစ္စုပန်ကိုပြန်လဲပြေးလွှားရောက်လာပါတယ်အပါနေမကောင်းလို့လားသမီးလည်းတုတ်ကနဲစိတ်ကနဲနဲ့စားနေရဲ့ထက်တောင်မထဲတော့ပါလားမဟုတ်ပါဘူးသမီးရဲ့ရင်ပြည့်နေရအပါသမီးစားပြီးရွာရဲခဏသွားအောင်မေးအိမ်မှာပဲနေနော်ဦးခွန်သွားကတော့အခုတော့မီးလာမှုနဲ့ဆက်ဆက်ပြီးအတိတ်ကအကြောင်းတွေသတိရတယ်။တမင်နောက်မှစားလို့စိတ်မရှိရကြောင်းပဲဖြစ်ပါတယ်။အိမ်မှာတော့နေရမှာချိတ်ဆွဲထားတဲ့ကင်းချင်များကောင်းကြီးကိုတွေ့တော့လွယ်ကောင်းဆိုတဲ့ကောင်လေးတို့တောတက်ရကကင်းချင်များနဲ့ဆုံပြီးပြက်ခတ်လာရလို့သတင်းကြားသိတယ်။ရွာကချင်းချင်းလေးဆိုတော့တမင်ဖြစ်သူနဲ့လွယ်ကောင်ကြိုက်တယ်ဆိုတာလည်းဥခွန်သာသိပါတယ်။လူကြီးဆောင်ရနဲ့တောင်းရရန်လိုအပ်တဲ့စားရီကိုအောက်အရှက်မှာတွားဝယ်နေကြအောင်ပြန်လာရင်တော့တောင်းမဲ့တင်းလဲသိတယ်။သမီးဖြစ်သူနဲ့လွယ်ကောင်ကချစ်သူတွေဖြစ်တဲ့ဆိုရရလွယ်ကောင်ကိုသူလေးလံထားပြီးပါပြီ။လွယ်ကောင်ကတော့အတောင်စားရလဲမရှိရရအလုပ်လုပ်ပြီးတော့
တိုးတအိမ်ရှာဖွေကျွေးမွေးနိုင်တဲ့အခြေအချင်းရှိပါတယ်။သူကတော့အိုမင်းမစွမ်းဖြစ်နေပြီဆိုတော့တီးချိန်တန်တင်းပွင့်ချိန်တန်ပွင့်မဲ့လူငယ်ရဲ့တဘာဝကိုသူနားလဲပေးထားပြီးလဲဖြစ်ပါတယ်။တကယ်လို့ရွယ်ကောင်တို့သာလာရောက်ပြီးတော့ကမ်းလှမ်းကြရဲဆိုရင်တော့လက်ခံထားဖို့လဲတွေးထားပြီးသားဖြစ်ပါတယ်။တကယ်လို့လွယ်ကောင်းနေရာမှာအခြားဆိုးသွန်းတဲ့လူငယ်တယောက်ဆိုရင်တော့သူမရရအောင်ဖြစ်မယ်။သူ့ရဲ့သမီးတသက်လုံးဒုက္ခရောက်မဲ့အရေးဆိုရင်သူတားရမယ်။တကယ်လို့အနုနည်းမရရင်တော့အကျန်းနည်းသုံးပြီးတော့ဖြတ်ဖို့ဆိုရတဲ့သူဝင်လေးတာမဟုတ်ပါဘူး။သူ့ရဲ့ဘဝတစ်ခုလုံးသမီးဖြစ်သူအတွက်မြုပ်နှံထားတာကြောင့်သမီးအတွက်ဘာမှမစိုးဥခိုင်သာလှုပ်ရဲကြင်ရဲပါတယ်။ဥခိုင်သာကတော့သမီးဖြစ်သူအကြောင်းတွေးရနေလျှောက်တော့ရွာတကြီးအိမ်ကိုရောက်မှမသိရတယ်။လွမ်းပူရွာတကြီးခေါင်ရံကတော့အသက်40ကျော်လောက်ရှိပြီးဥခွင်သားချက်ကတော့အသက်အများကြီးနေပါတယ်။မိုးဆူးကြီးရောက်လာတာကိုကြွပါဗျာ။ရွာတကြီးကတော့ဥခွင်သားကိုတလေးတဆဖိတ်တယ်။ဥခွင်သားကတော့အိမ်ပေါ်တက်ထန်ပြီးတော့သူ့ရဲ့လာရင်ကိစ္စကိုပြောတယ်။ရွာလူကြီးတော်မီလောင်နာကနေကျုပ်တို့ရွာကိုပြားရကြနေတယ်။ဒါနဲ့ပတ်သက်ပြီးတော့ကျုပ်ဒီရွာကိုရောက်လာရတဲ့အကြောင်းကိုပြန်ပြီးတတိရတော့စိုးရင်စိတ်တွေဘလို့မှထိမ့်ချုပ်မရအောင်ဖြစ်တယ်။အဲ့ဒီအတွက်ကြုံလာရောက်ရတာမုံစိုးကြီးပြောပြချင်တဲ့စကားတိတ်ပဲကျွန်တော်သဘောမပေါက်ဘူးဖြစ်နေရယ်ဥခွိုက်သားကတော့တော်မီလောင်ရကတဆင့်ဝတ်တုံတုံးနဲ့တိုက်ဆိုင်ပြီးတဲ့အခါမှာတော့ဝါးသီးရေစားလို့ကြီးကျင်နိုင်ကြီးထွားတိုးပွားနေတဲ့ကျုပ်အုပ်ကြီးကဝါးတော့ကိုမိဝင်ချိန်မှာလွတ်ရကျုပ်ရကိုတော့ပြေးလွားကြရင်ရွာကိုဖြစ်ပြေးရကရွာကစားစရာကုန်းကောက်စရာမကျန်ရွာပြတ်သွားတဲ့အကြောင်းပြောပြလိုက်တယ်ဥခွက်သားရဲ့စကားကိုကြားတော့ရွာတကြီးကတော်တော်ကိုမျက်နှာပြတ်သွားတယ်။ဘာဖြစ်လို့လဲဆိုတော့တကယ်လို့များကြွအုပ်ဝင်လို့ရွာသားပြတ်သွားတယ်ဆိုရင်ရွာသားရတခြားရွာကိုပြောင်းရွှေ့ကြမယ်။သူလည်းတခြားရွာကိုပြောင်းရွှေ့ရမယ်။တခြားရွာလူချင်းစီကတ်အောင်မှနေရမယ်ဆိုတဲ့အတွေးကိုတွေးလိုက်မရနဲ့ထိတ်လန့်တုန်လှုပ်သွားတယ်။ရွာလူချင်းလှုပ်လာပြီးမှတော့တခြားရွာတစ်ရွာမှာမျက်နှာငဲခံပြီးတော့သွားနေရမယ်ဖြစ်ကိုသူလက်မခံလိုပါဘူး။ဒီတိုင်းဆိုရင်ဘလို့လောက်ကြမလဲမုတ်ဆိုးရဲ့ဒုက္ခပဲအလောက်လည်းမဆိုးရင်ပါနဲ့ရွာတကြီးကျုပ်ကကျုပ်တို့ရွာဘလို့ပြတ်သွားတယ်လေဆိုတာသိစေချင်လို့ပြန်ပြောပြတာကျုပ်အုပ်အတိအကျလာမယ်လို့ပြောတာတော့မဟုတ်ဘူးတကယ်လို့များကျုပ်အုပ်ဖြတ်သွားတဲ့အခါကျတော့ထားပါအောင်ကျုပ်တို့ဘက်ကကြိုတင်ပြင်ဆင်မှုတွေလုပ်ရမယ်ကျေးဇူးပါရဲ့မုတ်ဆိုးကြီးရဲ့အခုလိုလာပြီးတော့ပြောပြတာကျုပ်လည်းရွာသားတွေကြိုတင်ပြီးတော့ပြင်ဆင်စရာရှိရတယ်ပြင်ဆင်ခန်းလို့ရတာပေါ့ဥကွက်သားပြန်ထွက်သွားပြရနဲ့လွမ်ပူရွာသူရွာသားတွေကတော့မောင်းထူလို့တကြီးအိမ်ကိုရောက်လာကြတယ်။ပြည့်ရနောက်တော့သူတို့ရွာနဲ့ခက်လန်းလန်းတောင်ကုန်းတွေမှာတော်မီလောင်ရဲ့အကြောင်းတော်မီလောင်တဲ့နေရာကနေဆက်ဆက်လို့ဥခွိုက်သားတို့ရွာကိုကြက်အုပ်ဖြတ်လို့ရွာပြတ်ခဲ့ပူတဲ့အကြောင်းဒါကြောင့်မိမိတို့စားနေရိတ်ခါတွေကိုလုံလုံချုံချုံသိမ်းဆီးကြဖို့မှားပါတယ်။ရွာတကြီးအိမ်အစည်းဝေးကနေပြန်လာတဲ့ရွာသူရွာသားတွေကသူတို့ကြားရတဲ့အကြောင်းကိုတော့အိမ်သားတွေပြောပြတယ်။တရွာလုံးအိုအိုတောင်းနေဖြစ်တယ်။စားနေရှိခါရီကိုတခြားနေရာတွေမှာထားရဆိုရင်တော့လုံချုံမှမထင်မင်းနဲ့မြေချင်းနဲ့တူတယ်။မြေချင်းတူပြီးတော့စားတော့ဆရာရီရောတစ်တာအံဝဲအဖုံးနေနဲ့အသေးချာပိတ်ထားပြီးတော့မြေသားအထက်ထက်ဖုံးကြတယ်။ဒါပေမဲ့တစ်ဖက်လောက်ကြတော့သူတို့တွေးကြောက်နေတဲ့ကြွအုပ်ကရောက်မလာပါဘူး။ဒါနဲ့သူတို့စိတ်အေးသွားတယ်။တစ်ဖက်လောက်ကြတဲ့အချိန်မှာတော့လွဲကောင်ပြန်ရောက်လာတယ်။အောက်ရက်ကဈေးပင်ဈေးဥအသား6တင်းနဲ့ကြားနှုတ်ကိုရောင်းပြရနဲ့ပစ္စည်းချင်းဖလှယ်ဓာရီတို့ရွာကိုလှေတစည်းအပြည့်စားအိတ်တွေပြန်တင်လာတယ်။ရွာလဲလျှောက်တဲ့အခါမှာတော့လက်ဆောင်ပစ္စည်းတွေစားရီတို့အိမ်ပေါင်းစီလိုက်ပြီးတော့လွဲကောင်ပေးဝေပါတယ်။မပြိုင်းဝါရဲ့အိမ်ကိုရောက်တဲ့အခါမှာတော့မပြိုင်းဝါအတွက်ဝယ်လာတဲ့ဝမ်းဆက်တစုံမျက်နှာလိမ့်ကျန်စရာတွေပေးပြီးတော့မတော်ရသေးတဲ့ရောက်ခမကြီးဥခွိုက်သားအတွက်ကတော့ပစိုးတကွင်းကိုရိုင်းကိုကြပေးပါတယ်။နောက်တနေ့ရောက်တော့ရဲရွာကလူကြီးစုံရောက်ခေါ်တယ်။မပြိုင်းဝါရဲ့အိမ်ကိုတော့မိမတောင်းမို့အတွက်လွယ်ကောင်တို့ရောက်လာကြတယ်။ဥခွိုက်သားကတော့ပြပြလည်လည်နဲ့လက်ခံစကားပြောရင်းနဲ့လူငယ်ရဲ့မင်္ဂလာကိစ္စကိုတော့နေကောင်းရက်သားရွေးကြပါတယ်။မပြိုင်းဝါကတော့သူဝယ်လာပေးတာရဲ့ဝန်းဆက်လေးဝယ်လို့သူဝယ်လာပေးတာရဲ့မျက်နှာလိမ့်တဲ့အရာတွေကိုလိမ့်ချပါတယ်။လွယ်ကောင်ရဲ့မျက်လုံးထဲမှာတော့မပြိုင်းဝါရဲ့အလှကတော့တော်တော်ကိုမှထင်ပေါ်နေအောင်ခံစားရတယ်။လူကြီးရဲ့အလက်မှာတော့မပြိုင်းဝါကိုလွဲကောင်တယောက်ခိုးကြည့်ပြီးတော့မဝနိုင်အောင်ရှိပါတယ်။မပြိုင်းဝါကတော့လူကြီးရဲ့အတွက်အဖန်ရည်အိုးတွေချပေးရဲ့အသားချောင်းမီးဖုတ်ကိုတော့စီရွှဲရွှဲဆန်းလို့လူကြီးရဲ့ရှေ့မှာချပေးပါတယ်။ကောင်းကြီးကိုငှုတ်ပြီးတော့လဲရှက်တဲ့ပုံရတယ်။စားချိန်900နနောက်10ကောင်
ဝက်စေကောင်တောင်ရတစ်ခွက်နဲ့လွယ်ကောင်မိဘတွေဟာတင်တောင်းခြင်းဖြစ်ပါတယ်။ဒါနဲ့ပဲနှစ်ဦးနှစ်ဖက်လူကြီးတွေကလည်းကြည်ဖြူလူငယ်တွေကလည်းမြတ်တာများနေကြတယ်ဆိုတော့နေကောင်းရက်သားရွေးကြပြီးတော့နောက်တစ်ပတ်မှမင်္ဂလာဆောင်မှုအတွက်ရက်ချင်းသတ်မှတ်လိုက်ကြတယ်။လွယ်ကောင်တောင်မောနွန်ဖအကျင်တော့အခြားသောရွာကာလသားတွေဟာလွယ်ကောင်ရဲ့အောက်အရက်ကိုသွားရကဝဲလာတဲ့မြို့အရက်တွေကိုတောက်တဲ့ဝက်ချကောင်ကင်ပြီးတော့အရက်နဲ့မြည်လို့ရွာချောင်းပေးမှာရှိနေကြတယ်။လွယ်ကောင်ကတော့နောက်တစ်ပတ်မင်္ဂလာဆောင်ရတော့မယ်ဆိုတော့အပျော်ကြီးပျော်နေပါတယ်။ဒါနဲ့သူကတော့ဧကံဘူဝဲလာတဲ့မြို့အရက်တွေကိုရွာကကာလသားတွေထုတ်တိုက်တယ်။ကာလသားတွေကခေါင်ရည်နဲ့စံကျန်းအရက်ကိုနေ့တိုင်းမရိုးနိုင်အောင်တောက်နေကြရတယ်ဆိုတော့မြို့အရက်တောက်ရတော့အခက်မှာအားရပါရတောက်ကြတယ်။လွယ်ကောင်ကလည်းပျော်လွန်းလို့အရက်နှင်းငယ်တောက်တယ်။သူ့တော့မပြိုင်းဝါနဲ့အမျိုးမျိုးအဖုံဖုံပြောဆိုစနောက်တောင်သူသွားကြည့်ဖြီးပြီးတော့ပြုံးပါတယ်။စိတ်တခိုးဟေးစိတ်တခိုးဒီအချိန်မှာတော့တောက်ခေါက်တန်နေတဲ့အတူရွာပြင်မှာစိတ်မွေထားတဲ့တောင်ဖန်းဆိုတဲ့စိတ်ချံပိုင်ရှင်ရဲ့အော်ရဲအတန်ကြားရပါတယ်။ကာလာသားတစုကတော့စုညံစွာအော်နေတဲ့အတန်ကိုကြားတော့အလင်းမြပြေးကြတယ်။အရေးတခုဖြတ်ပြေးသွားလဲသူတို့တွေ့ရပါတယ်။ရုပ်တရက်တော့မီးရောင်နေရာအဲ့ဒီအကောင်ကြီးကိုတွေ့ရတဲ့အချိန်အားလုံးစွန့်အားသွားတယ်။အကောင်ကြီးကလူအရွယ်အစားလောက်ရှိပြီးတော့ဖွတ်ကြီးတကောင်စိတ်ကြီးတကောင်ကိုပခုံးပေါ်မှာတင်ထမ်းပြီးတော့သူတို့ဘက်ကိုပြေးလာတယ်။လူစုကိုလည်းတွေ့ရရုပ်တရက်ရှက်သွားပြီးတဲ့အခါမှာစန့်ကျင်ဘက်အရက်ကိုအလင်းမြန်ပြန်လေပြေးထွက်သွားတယ်။အဲ့ဒီအကောင်ကြီးပြေးရနောက်ကိုတော့ကာလသားတွေကမီးပုံထဲရမီးဆွဲနေတဲ့ထင်းချောင်းကြီးကိုကမ်းပြီးလိုက်ကြတယ်။အဲ့ဒီနေရာမှာတော့အဲ့ဒီအကောင်ကြီးကအမောင်တွင်မီးတိအရက်ကိုပြေးသွားတဲ့လင်းဆိုတာကိုမပြောနိုင်တော့ဘဲနဲ့ပျောက်ချင်းမလားပျောက်သွားပါတယ်။ကာလာသားတွေကအဲ့ဒီအကောင်ကြီးတို့တရေတစိပိတ်သားကြီးအဖြစ်သူတို့စိတ်ထဲမှာထင်တဲ့အကြောင်းပြောကြတယ်။လွဲကောင်ငြိမ်သက်နေတယ်။ကြားကိုတက်ပြီးတော့ထမ်းပြေးသွားတဲ့ဖွတ်လို့အကောင်ကြီးနဲ့ယခုအကောင်ကြီးရောထင်ရတဲ့တူတယ်။တော်မီကြောင့်တားကောင်တွေလွတ်ရရှောင်ပြေးကြတော့အစာအိမ်စာရှားပါမှုတွေအတွက်လူနေပတ်ဝန်းကျင်ကိုဒီအကောင်ကြီးစကြက်ပြောင်းလာခြင်းပဲလို့သူတွေးလိုက်ပါတယ်။ကာလာသားတွေပြောဆိုမှုတွေနဲ့ဒေါင်ဖန်စိတ်ကိုခိုးသွားတဲ့သူကကြားတော်ခွေလူမဟုတ်ပဲနဲ့တရေတစီမကောင်းစွာအကောင်ကြီးတကောင်ဖြစ်တယ်လို့သတင်းပြန့်နေပါတယ်။တရေတစီစိတ်ကိုဆွဲပြေးသွားတယ်ဆိုတော့ကိုတော့တချို့ကယုံနေတချို့ကမယုံကြဘူး။ကာလသားတွေကရွှေရွှေရှဲရှဲနဲ့စိတ်ထင်ရလျှောက်ပြောနေရဆိုတော့ပြောဆိုကြတယ်။အဲဒီလိုတနေကုန်တရေတစီကြီးအကြောင်းကိုပြောနေရင်းနဲ့ညနေဆောင်ရောက်တဲ့အခါမှာတော့စိတ်ချမ်းသမားဒေါင်ဖန်စနီယာငိုကြီးချက်မနဲ့ရွာအတွင်းရောက်တယ်။ညနေဆောင်စိတ်သိမ်းတဲ့အချိန်မှာတော့စိတ်ပြောင်းလိုက်ရှာနေကြတဲ့တောင်ဖန်တယောက်ကတော့ပြန်မလျှောက်လာတာကြောင့်ငိုကြီးချက်မှပြောလာတဲ့နေရာမှာရွာလူကြီးကရွာသားလူငယ်ကိုစင့်ခေါ်လိုက်တယ်။ပြီးရနဲ့လက်နက်ကိုစီကံပြီးတော့မီးတုတ်တင်တဲ့အနီးပတ်ဝန်းကျင်တော်ရဲမှာတောင်းနေရှာတယ်။အဲ့ဒီနေရာမှာတောင်ဖန်ကိုတော့အရေးအရာတောင်းမှမတွေ့ရအောင်တကယ်လို့ကြားဆွဲသွားရဆိုရင်သွေးဆက်တွေချက်နေခဲ့မှာဖြစ်ပါတယ်။တောင်ဖန်တယောက်ကတော့ဗဟင်းလေးဆန်ဆန်ပျောက်ဆုံးသွားပါတယ်။ဒေါင်ဖန်ကိုတော့နေ့လည်နေကင်လိုက်ရှာကြတဲ့ဆိုပေမဲ့မတွေ့ရပါဘူး။ဒေါင်ဖန်ပျောက်သွားပြီးနှစ်ရက်လောက်ကြာတဲ့အခါမှာညနေဆောင်အချိန်နှစ်နောက်ကျောင်းတဲ့လူငယ်နှစ်ယောက်ကိုတော့ရွာကိုဥရဖားရကြောက်လန့်တကြားပြေးလာတာတွေ့ရတယ်။လူငယ်နှစ်ယောက်ကိုတော့ရွာသားတွေဝိုင်းဖန်ထားကြပြီးတော့ဘာကြောင့်ပြေးလာကြသလဲဆိုတာကိုမေးမြန်းတဲ့နေရာမှာတော့ကြောက်လန့်ပြီးတော့တော်တော်နဲ့စကားပြန်မရတာဖြစ်ပါတယ်။အကြောက်ပြေးတဲ့အချိန်ရောက်တော့မှပြောလာတဲ့စကားကတော့သူတို့တွေနဲ့နွားကြောင်ပဲတငယ်ချင်းကောင်လေးကိုခြုံတစ်ခုတည်းရတရေကြီးတကောင်ရုတ်တရက်ထွက်လာပြီးတော့ဝင်ဖန်းသွားတဲ့အကြောင်းပြောတယ်။ဘလို့ပဲမေးကြမေးကြကြောင်လန့်စရာတရေကြီးတကောင်ဖန်းတယ်လို့ပဲပြောတယ်။ရွာသူရွာသားတွေကလူစုတွေလိုက်ရှာကြတယ်။တောင်ဖန်းနေတူအစရှာမရပါဘူး။ရွာသားတွေကတော့လူနှယောက်တိတိပျောက်သွားတယ်။ပျောက်သွားတဲ့လူနှယောက်ကညနေဆောင်အချိန်ပျောက်သွားတာဖြစ်လို့အစနာလိုက်ရှာလို့လည်းမရတာကြောင့်အခုဖမ်းသွားတဲ့သူတွေကတရေဖမ်းသွားခြင်းပဲလားအခြားအကြောင်းအရာတစ်ခုကြောင့်ပျောက်သွားခြင်းပဲလားလို့ရွာလူချင်းဆောင်ရမ်းတယောက်ကတော့အတွေးရချက်တယ်ရွာရဲ့လူတွေလည်းစဉ်းစားချက်ပါတယ်တချို့ဆိုရင်တော့တောပိုင်တောင်ပိုင်နေစိတ်ဆိုးလို့ရွာကိုချိန်စားတိုက်တဲ့အတွက်ရွာသားတွေကိုဖမ်းစားတယ်လို့ပြောကြတယ်ဒီလိုအခက်အခဲပြဿနာတွေကြုံနေရကြောင့်လွယ်ကောင်နဲ့မပြိုင်းဝါတို့ရဲ့မင်္ဂလာဆောင်ကိုတော့နောက်ကိုဆုတ်ထားရတယ်လွယ်ကောင်ကတော့သူရဲ့မင်္ဂလာပွဲပြည့်စည်တဲ့မိသည့်အကောင်မမသိတဲ့အကောင်ကြီးကိုချိန်ဆလို့နေပါတယ်။ရွာလူကြီးတွေရွာသားတွေရော
ညာရင်ညာတာမထွက်ဖို့တောရဲတောင်ထဲမှာတော့ရခုရက်ပိုင်းမသွားကြဖို့မှားကြထားတယ်။ဒါနဲ့တပတ်လောက်ဒီအချိန်ကြီးငိမ့်သက်နေရဆိုတော့ရွာသားတွေလည်းပုံမှန်အတိုင်းပဲလှုပ်ရှားသွားလာကြပြတ်မာတယ်။ညနေဆောင်ချိန်မှာတော့မပြိုင်းဝါနဲ့ရွာသူတချို့ရွာချောင်းမှာလူရှင်းတဲ့နေရာမှာရေချိုးရင်နဲ့စနောက်ပြောဆိုနေကြတဲ့အခါမှာတော့လက်ပံပင်ဇရက်ကျတယ်လို့ပါပဲ။မပြိုင်းဝါတို့များအိုရပေမဲ့တဲ့ရွာမှာဘာမှမသိရပြဿနာတက်ပြီဆိုတော့မအိုလိုက်ရအောင်ပေါ့ဟိဟိမစကြပါနဲ့ဒုက္ခများမအိုလိုက်ရလို့ကြိတ်မယ်မျက်ရည်ဝဲနေတာနင်တို့စားလို့ငိုနေအောင်မယ်ကောင်းပါရဲ့နော်ငါ့ကိုစနေဟုတ်လားတေဝတ်တာပြန်တာဟာအမလေးလောက်ကြပါအောင်ကဲကြပါအောင်မပြောင်းဝါရို့တရင်ဆွေးသွားပြီကဲကြပါအောင်ရွာသူတတိုက်ကတော့မပြောင်းဝါကိုစနောက်နေကြတဲ့အခါမှာမပြောင်းဝါကရှက်ကိုရှက်ကန်လိုက်ပြီးရိုက်တော့ရှင်နဲ့ရောင်ပြင်းစင်းကြတယ်။မပြိုင်းဝါလည်းရှင်နဲ့ရောင်ဆင်းတော့ရွာသူအပြိုရရရေချိန်ပိုင်းကိုပြန်ပြေးကြတယ်။ဒီချိန်မှာတော့ရေရောက်ကတစုံတရာကရေချိုးနေတယ်။လွမ်ပူရွာသူတွေရှိအောင်ရေရောက်ကနေချင်းကပ်လာတယ်။မပြိုင်းဝါရှင်နဲ့ပိုင်းရောက်တော့ရုတ်တရက်မပြိုင်းဝါရဲ့ခြေရောက်ကိုဖမ်းဆွဲပြီးတော့ရှင်နဲ့ပိုင်းဆွဲခေါ်တာခံလိုက်ရတယ်။မပြိုင်းဝါတယောက်ကတော့ရုံးကန်ရေရေအောက်မှာမြုပ်သွားပါတယ်။ရွာသူတွေရုတ်တရက်ဆိုတော့ကြောင်သွားကြတယ်။နောက်မှာအော်ကြတယ်။ကြောက်တဖက်ကန်းဆက်မှာတတိနေနေတဲ့မပြိုင်းဝါကိုထမ်းပြီးတော့တရေကြီးပြန့်ပေါ်လာတယ်။ကြောက်တဖက်ကန်းဆက်ကတဆင့်တောအတွင်ဝင်ပြေးသွားတယ်။လှုပ်ကြပါ။မပြိုင်းဝါကိုတရေဆွဲသွားတယ်။ဒီတန်းယူကြတော့ဥခွိုက်သားတယောက်ကြားရတဲ့အခါသူ့နားသူ့တော်မယုံဘူး။သူ့ကိုပြောလာတဲ့ရွာသူကောင်မလေးတွေမယုံကြည်စွာနဲ့သူပြန်မေးတယ်။ဘလို့ဘသူဘသူတရေဆွဲတာလဲ။မပြိုင်းဝါပါသူရေချိုးနေနေတရေဆွဲသွားတယ်။ဘာ?ဦးခွိုက်သားကတော့အမှန်တရားလက်မခံနိုင်ပါဘူး။သူနားကြားမှားတယ်လို့စိတ်ကတွေးတယ်။နောက်တစ်ချိန်ထက်မေးတယ်။အမှန်တရားကတော့မပြောင်းလဲပါဘူး။မပြိုင်းဝါတကယ်ပဲတရေဆွဲတာခံလိုက်ရတယ်ဆိုတော့သိရောကြေကွဲတန်နေရောစွန့်လို့ဒေါသတွေနဲ့စကားတန်ကြေလောင်စွာထွက်ပေါ်လာတယ်။ဦးခွိုက်သားတယောက်ကတောင်းစစ်စစ်ပေါင်းဆုတ်တယ်။ကြောင်ကန်ပြီးမိတို့မိပုံရောက်သွားလဲမသိဘူး။သမီးလေးဘာမှမဖြစ်ပါစေနဲ့လို့တဖော်မှဆွတ်တောင်းတယ်။သူရဲ့ရှင်တစ်ခုလုံးကွဲကြည့်တယ်လို့ခံစားရတယ်။တကြည်တကြည်လောက်ပါအောင်ဗျာ။ကျုပ်သမီးလေးကိုကျိုးနေပြီဗျာ။သမီးလေးကိုတရေဆွဲသွားတယ်လို့ပြောတယ်ကဲကြပါ။မုတ်စိုးကြီးကတော့ဘလုံးပထွေးငိုကျွေးလို့နေပါတယ်။မုတ်စိုးကြီးစိတ်ကိုလျှော့ပါဗျာ။ကျုပ်မရရမုတ်စိုးသမီးကိုရှာပေးပါမယ်။ကျုပ်ရဲ့လူတွေကိုလည်းတတော်လုံးဖြန့်ပြီးတော့ရှာခိုင်းထားပါမယ်။ဦးခွိုက်သား6ရက်နှစ်ပေးမှရောက်တော့တကြီးနဲ့သူ့လူတွေရှောက်လာကြတယ်။မပြိုင်းဝါကိုလိုက်ရှာကြတယ်။ဦးခွိုက်သားတယောက်ကတော့သမီးဖြစ်ရင်ကြောင့်မျက်ရည်တွေကျဆင်းလာတယ်။ဒူးညွတ်ခွေးကျပြီးတော့တကြီးကိုငိုကြွေးပြီးပြောတယ်။တကြီးကစိတ်မကောင်းဖြစ်တာပေါ့။ပြေရပြေချောင်းနေနဲ့ဦးခွိုက်သားကိုနှစ်သိမ့်ရတယ်။ဒါမှမဟုတ်တော့အမောဖောက်မတက်လွယ်ကောင်းအိမ်ကိုပြေးလာတယ်။လွယ်ကောင်းလွယ်ကောင်းဟာတာမော။မင်းနဲ့အမောတခုနဲ့ဘာဖြစ်တာရောမင်းစိတ်ကိုအေးအေးထားနော်လွဲကဘာလဲကွာဘာဖြစ်တာလဲမပြိုင်းဝါမပြိုင်းဝါဟဲ့ကောင်တာမောဘာဖြစ်တာလဲပြိုင်းဝါမပြိုင်းဝါချောင်းထဲမှာရေချိုးနေတရေဆွဲသွားတယ်လွဲကောင်တာမောကစိတ်မကောင်းလို့တော့တဟီဟီနဲ့ငိုချတယ်လွဲကောင်ကတော့ရုတ်တရက်မင်းတက်သွားတယ်မင်းကလည်းမူးလာပြီနဲ့တူတယ်ကွာအတီပေါက်လာနောက်နေငါရောလာငိုပြမနေနဲ့သွားအဲ့ဒါမျိုးမနောက်နဲ့ကွာငါမကြိုက်ဘူး။တာမောနောက်နေရမဟုတ်ဘူးလွယ်ကောင်။မပြိုင်းဝါချောင်းထဲမှာတရေဆွဲသွားပြီ။မင်းတို့နှစ်ယောက်ကအတိုင်ပေါက်ညီကြရယ်နော်။တယောက်ကလိန်နေနောက်တယောက်ကဝိုင်းကူလိန်နေ။ငါမလျှော်ဘူးကွာ။မပြိုင်းဝါဘာလို့တရေဆွဲမှာရော။မကြိုက်ခင်ငါနဲ့မင်္ဂလာဆောင်တော့မှာကွာ။ငါ့ကိုအဲ့ဒီလိုမပြိုင်းဝါနဲ့ပတ်သက်ပြီးတော့မနောက်ကြနဲ့နော်ငါမကြိုက်ဘူး။လွယ်ကောင်ကရုပ်တရက်အချင်းနေရောအုံနောက်ကလက်မခံနိုင်အောင်ဖြတ်ပါတယ်။ဘသူပါပဲပြောပြောသူညင်းဆန်နေ။ဒီနေရာမှာတော့လက်တွေ့အမှန်တရားကိုလေနှလုံးသားသိနေတယ်လို့မျက်ရည်တွေလည်းကျလာတယ်။လွယ်ကောင်ယူလို့ဖြစ်နေအောင်ကြည့်ပြီးတော့ဒါမောနဲ့နော်ဖာကိုစိတ်မထိန်းအောင်ဝန်းနေစွာနဲ့ငိုကြည့်ကြတယ်။လွယ်ကောင်မင်းအမှန်တရားလက်ခံစမ်းပါ။မပြိုင်းဝါတေးပြီးကွာ။တော်ကြပါကွာ။တော်ကြပါ။မင်းတို့ရောငါအဲ့ဒီလိုမနောက်နဲ့လို့ပြောထားရယ်နော်။ငါတော့ခေါ်ပြမယ်။ငါကိုယ်တိုင်ပြမယ်။ဟဲ့ကောင်လွယ်ကောင်လွယ်ကောင်ဟာလိုက်အောင်ဟာတာမောလွယ်ကောင်ယူသွားပြီမပြိုင်းဝါဆိုင်နဲ့တီကောင်ယူပြီကွာ
ရွယ်ကောင်ကတော့ချက်ဝင်းကနေပြေးထွက်သွားတယ်။သူ့ရဲ့တငယ်ချင်းတယောက်ကလည်းနှွေးကောင်နောက်ကအပြေးလိုက်ရပါတယ်။မပြိုင်ပါခဏထွက်လာပါဦး။ဒီမနေ့ကိုတရေဆွဲသွားပြီဆိုပြီးတာမိုးလာပြောနေကြတယ်။ခဏလာထွက်ခဲ့ပါမပြိုင်ပါ။ရွယ်ကောင်ကတော့မပြိုင်ပါရဲ့အိတ်ရှိသွားပြီးအော်ရယ်။မပြိုင်ပါကိုတအိမ်လုံးတိတ်ဆိတ်ပြီးတော့ချက်ကနေတယ်။ဥခွိုက်သားသမီးဖြစ်သူကိုဘလို့မှပြန်ရှာမရတာကြောင့်အသေးနှလုံးတွေကြေကွဲတယ်လို့ခံစားရပြီးတော့လူနဲ့စိတ်နဲ့လည်းမကပ်ဘူးအိမ်သားရောက်ပြီးတော့တကြောကြောနဲ့အော်နေတဲ့လွယ်ကောင်အော်တန်ကိုကြားတော့လူကြီးပြီပြီသူ့စိတ်ကိုသူပြန်ထိန်လိုက်ရပါတယ်အပမပြိုင်ပါဖေသွားတာရောဗျာကျွန်တော်ခေါ်တာထွက်မလာဘူးကျွန်တော်တို့ရိုးရိုးတသက်ဒီအတိုင်းခဏလေးစကားပြောရုံမှာအပရဲ့မပြိုင်ပါခဏလောက်စကားပြောချင်တယ်လွယ်ကောင်လူလေးအမှန်တရားလက်ခံစမ်းပါမပြိုင်ပါမရှိတော့ဘူးငါတမျိုးတရေဆွဲသွားပြီ။အိုးမဖြစ်နိုင်ဘူးကျွန်တော်မရှုံးဘူးညာမပြိုင်ပါမသိဘူးသိပြီးဆိုတာကျွန်တော်ညာတာလွယ်ကောင်ကဘလို့မှပြောလို့မရတော့ဥခွိုက်သားလွယ်ကောင်ကိုတနောက်နဲ့ကောင်းကိုခက်ဆက်ဆက်ထုတ်လိုက်ပါတယ်လွယ်ကောင်ကတော့အကနေတစ်ချက်អော်ပြီးတော့မှောက်သွားတယ်မင်းတို့တင်ငယ်ချင်းတတိယလာရဲဆိုရင်အကျိုးကြောင့်တေချာပြောပြလိုက်ကွာနောက်ကနေလိုက်လာတဲ့နှောင်ဖနဲ့တာမိုးလက်ကိုတော့ဥခွိုက်သားလွဲကောင်အပ်လိုက်တယ်။ဥခွိုက်သားတယောက်ကတော့ဓာတ်တစ်ဆောင်ကိုင်ပြီးတော့ရွာရိုးကိုပေါက်လျှောက်ပါတယ်။ရွာလူကြီးကလည်းအဖိုးကြီးကိုတနာတော့ဥခွိုက်သားနောက်ကလိုက်တယ်။လွဲကောင်တတိယတော့ရှုံပွဲချငိုတယ်။မပြိုင်ဝါကိုသွက်ရှာမယ်။လွဲကောင်ကတော့တတိယပြီဆိုတာနဲ့ညနဲ့တကောင်ကြီးသွက်ရှာဖို့လှုပ်တော့တတိမိနေချိန်ကလေးကကြိုးတုတ်ထားတယ်။ကြိုးတွေအတင်းဖြေခိုင်းတယ်။မဖြေပြီးတော့တညလုံးဆဲဆိုတောင်းကျန်းနေတယ်။မပြိုင်ဝါကိုတက်သွားတဲ့တရေကိုကဘာကုံသူရဲ့ငါလိုက်ရှာတက်မယ်မပြိုင်ဝါကိုတရေဆွဲခံရပြီးရနောက်တော့လူနှစ်ယောက်ကတော့အပြောင်းလဲကြီးပြောင်းလဲသွားတယ်ဥခွက်သားကတော့မိမဆုံးပြည့်တဲ့ချိန်ကစလို့အရက်ကိုဖျက်ထားတယ်ဆိုပေမဲ့အခုတော့မိုးလင်းတာနဲ့အရက်ကိုတောက်တယ်ဓာတ်တစ်ချောင်းကန်ပြီးတော့တောနဲ့တောင်နဲ့တရေကိုလိုက်ရှာတယ်လွယ်ကောင်ကလည်းလမ်းတစ်ချောင်းမြည်နေအောင်တွေးတယ်ဒူးလေးနဲ့များတွေကိုထိတဲ့အစိတ်ကိုကိုနဲ့မကွာဆောင်ထားပြီးတော့တောနဲ့တောင်နဲ့လှည့်လွဲကောင်စိတ်မချတော့တာမောနဲ့နှုံဖလည်းလွဲကောင်သွားရထက်ချက်မကွာလိုက်ကြတယ်။သူကလည်းမပြိုင်ဝါကိုတတ်သွားတဲ့တရေဆိုတာကိုရှာနေပါတယ်။ညဝိုင်းအချိန်မှာတော့ရွာဘေးပတ်လည်မှာတယောက်တပတ်စီပတ်နေကြတယ်။ဘယ်မှာလဲကွာခွေးမသာတရေ။ငါ့လာဆွဲလေ။ငါ့သားချိုရဲကွာစားလို့ကောင်းနေ။တသိမရှိဘူးလားကွာလာဆွဲစမ်းမှာ။လွဲကောင်ကတော့လမ်းကြီးတကိုင်းကိုင်းနဲ့တရေကိုညတိုင်းစိန်ခေါ်တယ်။တမတေးကလွဲကောင်းစီကိုမရောက်လာပါဘူး။ရွာစုံအိမ်တအိမ်ကမင်းကလေးတယောက်ကိုတော့ညပိုင်းအိမ်အပေါ်ထိတက်ပြီးဆွဲရန်လုပ်တော့အမဲကောင်းနဲ့ခွေးနှစ်ကောင်ဝိုင်းပြီးဆွဲတာကြောင့်မင်းကလေးကန့်ကောက်သွားတယ်။မင်းကလေးအော်တန်ကြတော့ဥခွိုက်သားလွဲကောင်းတို့ချက်ချင်းရောက်တယ်။တရေမမိလိုက်ဘူး။တေးကလူသားကိုအကြိုက်တွေ့သွားတဲ့ပုံနဲ့လူကိုပဲချောင်းနေတော့တယ်။တကြီးကတော့ရွာသားတွေကိုတော့တောတက်တယ်ဆိုရင်လူစုလူဝေးနဲ့တောတက်ကြဖို့လူစုမခွဲကြဖို့မှားတယ်။ညနေဆောင်တော့အိမ်တကားတွေကိုပိတ်ထားပြီးတော့အိမ်အတွင်းနေစီပါတယ်။ခွက်သားအသက်ကြီးနေတဲ့အပြင်အိမ်ပြန်အစားပြတ်လာတဲ့ဆိုတော့အင်းအားတွေလည်းရုံးရော်လာတယ်။ဦးခွက်သားစိတ်မချတာကြောင့်ရွာလူကြီးကတပည့်နှစ်ယောက်ကိုတော့ဦးခွက်သားနောက်ကိုညပိုင်းဆိုရင်လိုက်ခိုင်းထားတယ်။တရေကြီးကတော့ညပိုင်းရွာပြင်ကိုထွက်ပြီးပတ်နေကြတဲ့သူတွေထဲမှာလွယ်ကောင်ကလူငယ်ဖြစ်တဲ့အပြင်တာမောနဲ့နှုတ်ဖလည်းအများနဲ့ပါတယ်ဆိုတော့ဥခွိုက်သားကတော့တားကောင်ဖြစ်ရွေးချယ်လိုက်ပုံရတယ်။ဥခွိုက်သားကတော့မိတုပ်ကတစ်ဖက်ဓာတ်တစ်ဖက်ကန်ပြီးတော့ရွာဘေးပပလည်နေရာတွေကိုတော့ဝါရမုတ်ဆိုးပြပြီးချုံတော်ရီကြားရလှောက်ရှားတောင်တတိထားမိတယ်။တရဲသူ့ကိုချောင်းနေပြီးဆိုတာသူသိတယ်။နာကြီးစွာနဲ့သူတစ်ချက်ပြုံးလိုက်ပြီးတော့ဓာတ်ကိုတင်းကျပ်စွာဆုပ်ကန်လိုက်တယ်။ဟင်တရဲပြောတရဲကြီးတရဲကြီးကတော့ဥခွိုက်သားကိုရှော့တွတ်ထားတဲ့ပုံမှာပဲအသက်ကြီးပြီးတော့မူးရှက်နေတဲ့အမှုသမားကိုတော့အလွဲတကူဖမ်းနိုင်တယ်လို့သူထင်ပုံရတယ်။တရေရဲ့တွဆန့်ချက်မှားရွံ့သွားတယ်။ဒီဖိုးကြီးကအရွယ်ငယ်တုန်းကတော့ထောင်ချောက်တင်မတော်တဆလွတ်လာတဲ့ကြားကိုတော့မှနှပန်းလုံးပြီးတော့ဓမြောင်နဲ့ထိုးသက်ခဲ့ပူတဲ့မိုးဆိုးကြီးဖြစ်ပါတယ်။တရေကတော့ဥခွိုက်သားကိုရုတ်တရက်ဝင်းမဆွဲတဲ့အခါမှာတော့တတိနဲ့နေတဲ့ဥခွိုက်သားကဘေးကိုစက်ကနေရှောင်နေ။သူ့ရဲ့လက်ကကြားနဲ့တရေကိုပိုင်းထက်လိုက်တယ်။အသက်ကြီးသွားတဲ့အတွက်လှုပ်ရှားမှုအနေငယ်နှီးသွားတာလွယ်လို့ဥခွိုက်သားကရှောင်းတိန်ပြီးတော့
ဂျားကိုတော့တရေကိုလုံးကိုခုတ်ပိုင်းပြီးတော့ကွက်တီပဲဖြစ်ပါတယ်။ဒီနေရာမှာဥခွိုက်သားရဲ့ခုတ်ချက်ကတရေတုံးကြီးကိုခုတ်ရတယ်လို့ဂျားကပြန်ခုံတက်လာတယ်။အော်ငေးကြောင်သွားတဲ့အခါမှာတရေကြီးကအမေကိုလွှဲလိုက်ပြီးတော့ရိုက်ချလိုက်တယ်။ဥခွိုက်သားဘေးကိုလွတ်သွားပါတယ်။ဒီချိန်မှာတော့တကြီးလူနှစ်ယောက်ကပစက်ကတကြောကြောနဲ့អော်တယ်။လန်နေတဲ့တရေကြီးကိုဝိုင်းတိုက်ကြတယ်။တရေကြီးကသူတိုးဝင်လာတဲ့လက်နှချောင်းကိုလက်နဲ့ရိုက်ချလိုက်ပါတယ်။လက်ရိုးနှချောင်းကျိုးကျသွားတယ်။တရေကြီးကအချိန်နေမဟန်ဘူးဆိုတော့ပြေးမယ်ပြုတော့သူ့ရဲ့ပြေးလက်မှာလူ၃ယောက်ပိတ်ရနေအောင်တွေ့ရပါတယ်။လွဲကောင်တာမောနွန်ဖတ်တို့၃ယောက်။တကြီးတပည့်တွေအော်တန်ကြားရနဲ့ချက်ချင်းရောက်လာတယ်။လွဲကောင်တရေကိုကြည့်ပြီးတော့နာကြီးစွာနဲ့ခွေးမသားကောင်ကြီးမင်းလာမပြိုင်ဝါတတာ။ဒီလိုမှတိလို့တော့မြို့ငါအစိုးရငါတက်ခဲ့ပါတယ်။လူလောက်ရှိတဲ့ထူးဆန်းတဲ့ဖွတ်ကြီးကိုကြားမကြည့်နဲ့တိုက်ခိုက်ကြရလွယ်ကောင်တွေ့ဖို့ပြီးသားဖြစ်ပါတယ်။သူတို့အခုလိုဖြစ်ဆိုမျိုးဖြစ်လာမယ်ဆိုတော့သိရင်တော့ဒီကောင်ရောအဲ့ဒီချိန်ကြရသူတေးကိုတည်သက်ခင်မှတည်ချတယ်။အခုဒီအကောင်ရမပြိုင်းဝါကိုတတ်သွားတယ်ဆိုတော့မချစ်တင်ခဲ့သူရေရွတ်မိတယ်။တာမောကတော့သူ့ရဲ့လက်ထရာလှန့်အရှင်ကိုတော့ရုတ်တရက်ပြက်လွတ်လိုက်တဲ့အခါမှာတရေကြီးကိုထိမှန်တယ်ဆိုပေမဲ့လှန်သွားရရာခနာကိုမဆိုင်မိပဲနဲ့ရာဘာတုံးကိုထိတယ်လို့ပဲပြန်ခုံထွက်ကုန်တယ်။လွယ်ကောင်ကတော့ကြားကနေမန်သွင်းလိုက်ပေးရနဲ့ပြေးလို့လန်နဲ့အရိကောင်ရဲ့ဘိုက်ကိုအဆက်မပြတ်ထိုးတယ်။အရာမတင်ပါဘူး။လှန်သွားလေမဆိုင်မိဘူး။အရိကောင်ကြီးကလက်နဲ့ရိုက်ချလိုက်တော့လွယ်ကောင်မျက်နှာထိမိပြီးလွယ်ကောင်နောက်ပြန်လဲကျသွားတယ်။တရေကြီးရဲ့ရိုက်ချက်နဲ့လွယ်ကောင်ကတော့နှကောင်းရိုးကျိုးလို့တွေးတထောက်ထောက်ကြတယ်။တွေးနေရတော့တရေကြီးကရှည်လျားရဲ့ရှားရုတ်ထုတ်ပြီးတော့အာသာငငန်းလွယ်ကောင်လဲကြရနေအောင်တုတ်ကတ်လာတယ်။နွန်ဖာကကြားကိုကိုင်လာပြီးတော့ပြေးလာတယ်။တသမားရဲ့လှဲ့တော်မကြည့်ပဲနဲ့အမီးနဲ့ဘုံကနေရိုက်ချလိုက်တယ်။နွန်ဖာကတော့အဝေးကြီးကိုလွင့်စင်ပြီးနာကျင်တဲ့အသက်နဲ့တော်တော်နဲ့နလန်ပြန်မထနိုင်အောင်ဖြတ်ပါတယ်။ဥခွိုက်သားကလည်းလဲကြနေရအာယူထားတယ်။တကြီးတပည့်နှစ်ယောက်ကတော့လှန်ရုံးကလည်းကိုစီကျိုးနေပြီးဆိုတော့ကြောက်ရွံ့တုန်လှုပ်နေကြတယ်။တရေကြီးကလွယ်ကောင်းမျက်နာကသွေးတွေကိုသူ့ရဲ့ရှာချမ်းကြီးရဲ့နဲ့တစ်ချက်တက်ပြီးတော့ကျဲဝန်းလာတဲ့ပစက်ကြီးကိုဟပြီးလွယ်ကောင်းရဲ့လက်ချောင်းသွေးကိုဆုပ်တော့ဖို့ပြန်နေလွယ်ကောင်းဖမ်းလိုက်တာမောကတော့လှန်ကျိုးတစ်ခုကိုလွယ်ကောင်းပြုတ်ကျတဲ့တဆွေခုံအစိတ်မြားကြီးတောက်ထရာအစိတ်တွေကိုလောင်းချပြစ်လိုက်တယ်လှန်ကျိုးတွေကိုတော့လွယ်ကောင်းစီကိုလှမ်းပြီးတော့ပြစ်ပေးလိုက်ပါတယ်လွယ်ကောင်းကလည်းလဲကျနေရကနေလှန်ကျိုးကိုတော့လက်မြောက်ဖမ်းလိုက်ပါတယ်လန်ကျုံကသူ့ရဲ့လက်ထဲရောက်တယ်ဆိုတာနဲ့သူတို့ကိုချရပစက်ကြီးဟပြီးတော့ချင်းကပ်လာတဲ့တရေရဲ့အာကောင်အတွင်းကိုတော့လန်ကိုအောက်ကနေပင့်ပြီးအရှိန်နဲ့ထိုးထည့်လိုက်တယ်။ပြီးရနောက်တော့ဘေးဘက်ကိုလိမ့်ပြီးတော့ရှောင်လိုက်ပါတယ်။တရေကြီးကတော့မကြည့်မဆက်ရင်ခေါင်းတန်ကြီးနဲ့អော်ပြီးတော့တော်ရပြေးသွားတယ်။သဆွေးခုံအစိတ်တောင်မှတရေကြီးကိုအစွမ်းမပြနိုင်တယ်လို့ပါပဲ။ခွေးမသားပြေးပြီးကွာမလွတ်စင်နဲ့လိုက်ကြ။လွယ်ကောင်ကအော်ဟစ်ပြီးတော့ကြတဲ့မီးတုံနဲ့လှံကိုကောက်ပြီးတရေကြီးပြေရနာကိုလိုက်တယ်။အခြားသူတွေလည်းလိုက်ကြတယ်။ရွာတကြီးရွာသားတွေနိုးလာပြီးတော့ဒေါက်တာလက်နက်တွေနဲ့ရောက်လာကြတယ်။တကြီးလူတယောက်ကအကျိုးချောင်ပြောပြတော့သူတို့တွေကလွယ်ကောင်တို့နောက်ကိုလိုက်ခဲ့ကြတယ်။တရေကြီးကတော့အပေါ်အာကောင်ကိုလှန်သွားကထုတ်ချင်းပေါက်ပြီးဝင်သွားတယ်ဆိုတော့လှန်ရိုးတန်လက်နဲ့သွေးယူသွေးတန်တောတွေကိုပြေးပါတယ်။လိုက်ကူပေါက်တစ်ခုရောက်တော့ဘိုင်းကနေပြက်လဲပြီးတော့အကျော်ဆွဲနေတယ်။ခွေးမသားတရေတာပြိုင်းဝါတွက်ကွာတာပြိုင်းဝါတွက်လွယ်ကောင်ကတော့တရေကြီးလှန်နေတဆွတ်ဆွတ်ထိုးတယ်လွယ်ကောင်တရေကြီးတေးသွားပြီကွာတော်ပါတော့ကွာတင်းနေတဲ့တရေကြီးကိုအပေါ်ခုံတက်ပြီးတော့လွယ်ကောင်ကဘိုက်ကိုလှန်နေနာကြီးစွာထိုးတယ်ပြိုင်းဝါကိုဒီကောင်ကြီးတတ်လိုက်တာကွာငါမကျေနပ်ဘူးလွယ်ကောင်ဟဲ့လွယ်ကောင်ဟမ်ပြိုင်းဝါတန်ကြတယ်ပြိုင်းဝါတမလုံးကငါ့ကိုခေါ်နေတာကျောင်းဝါငါနဲ့နောက်ကိုလိုက်လာခဲ့မယ်ဟာလွယ်ကောင်ကျောင်းဝါမသိဘူးကွာကျောင်းဝါကျောင်းဝါနင်မသိဘူးနော်လိုင်ကိုတွင်းရနေထွက်လာတဲ့ကျောင်းဝါကိုတွေ့တော့အားလုံးအံ့ဩကုန်ကြတယ်အပသမီးသမီးမသိဘူးနော်မကျောင်းဝါတယောက်ကတော့ဖခင်ဥခွိုက်သားရဲ့ရှင်ခွင်းတွေကိုတိုးပြီးတော့တရှုံရှုံငိုတယ်ဥခွိုက်သားကတော့တိတ်သွားပြီလို့ထင်တာသူ့သမီးလေးမသိတော့တွေ့ရတဲ့အခါမှာဝမ်းသာကြည်နူးမှုတွေနဲ့အတူမျက်ရည်တွေကပါပြင်ပေါ်တလိမ့်လေဆင်းလာပါတယ်။ဂျိုင်းဝါမသေးချောင်းသေးရောအားလုံးတအံ့တအောဖြစ်တယ်။ဂျိုင်းဝါဘလို့များအသက်ရှင်တာလဲလို့ဝမ်းမေးကြတယ်။
တရဲကောင်ကြီးဆွဲခေါ်ခြင်းခံရတော့ဒိုင်းဝါရုပ်တရက်တတိမေသွားတယ်။သူတတိရတော့လိုင်ကူတစ်ခုတွင်ရှောင်းနေအောင်တွေ့ရတယ်။သူမောက်ဖန်းခေါ်လာတဲ့တဝါကောင်ကြီးတော့မတွေ့ဘူး။အပုံးနဲ့နေရတော့မခံမရက်နဲ့အောင်ရှာတယ်ဆိုတော့မပြိုင်းဝါကသူ့ရဲ့ဘေးပပတ်လေးကိုလိုက်ကြည့်ပါတယ်။တန်တောနဲ့အင်မတန်မှထိတ်လန့်သွားတယ်။အကြောင်းကတော့တရိတ်ဆန်ရဲ့အရိုးတွေလူတွေရဲ့အရိုးတွေကတောင်လိုပုံနေအောင်တွေ့ရတာကြောင့်ဖြစ်ပါတယ်။မပြိုင်းဝါကတော့ထမင်းရင်ရှာနေဆိုတော့အေးလေးအေးလာတယ်။လူသေးကောင်တကောင်စီကနေအင်ဂျင်တစ်ထည်ကိုကြောက်တယ်ဆိုရင်မတတ်တာတော့ရွှေဝက်လိုက်ရတယ်။အခုကွာတရေကြီးခိုးအောင်တဲ့ကူဖြစ်ပုံရတယ်။သူစားထားတဲ့အရိုးတွေတရိတ်ဆန်အရိုးတွေရလဲတောင်လိုပုံနေပါတယ်။တရေကြီးစားလက်စားဘိုင်းပွင့်ပြီးတော့အသားရဖဲ့စားခံထားရလူတက်ကိုလည်းသူတွေ့တယ်။တရေကြီးကမမိတောင်မစားသေးဘူး။ဒါကတော့တခြားစားလက်စားအသားရဂျန်နေသေးရကြောင်းနောက်မှစားဖို့လာထားထားပုံရတယ်။သွေးမစုပ်တာကတော့တရေကြီးကလက်လက်ဆက်ဆက်သားကောင်တွေကိုသာသွေးစုပ်တတ်တော့ကြောက်အားလက်အားနဲ့တတိမိသွားတဲ့မပြိုင်းဝါကိုတေးပြီးထင်ပြီးတော့သွေးမစုပ်ပဲထားခြင်းဖြစ်မယ်လို့မပြိုင်းဝါတယောက်စိတ်ကူးညံရှိတဲ့လောက်တွေးလိုက်ပါတယ်။ဒီချိန်မှာတော့ကူဝါကနေခြေတန်ကြားတာနဲ့တရေကြီးလာပြီဆိုတာနဲ့ပဲမပြိုင်းဝါကူအတွင်းကိုဝင်ပြေးပါတယ်။ကူအတွင်းမိုင်းနဲ့မှာကူပေါက်လမ်းကြောင်းနေရရှုပ်ရှက်ခတ်နေအောင်တွေ့ရတယ်။မပြိုင်းဝါကတော့တွေ့ရကူပေါက်အတွင်းကိုပြေးဝင်လိုက်တယ်။ဟိုချိုးတီကွေးနဲ့စံတဝါဝါဝင်ရင်လှိုင်းကူတနည်းအားမှာပုံနေလိုက်တယ်။တရေရမပြိုင်းဝါပျောက်တဲ့အတွက်ဟိုတီလိုက်လံရှာရအတန်နေကြတယ်။ဒါပေမဲ့တရေရလှိုင်းကူအတွင်းမိုင်းကိုရှောက်ဖို့ပုံမရပါဘူး။သူမရှိတဲ့ချိန်မှာတော့သူဖမ်းထားတာကလိုင်ကူအတွင်းဝယ်မပြေးဘဲနဲ့အပြင်ကိုထွက်ပြေးသွားတယ်လို့ထင်ပုံရတယ်။ဒါနဲ့သူလိုင်ကူအပြင်ကိုပြန်ထွက်လာတယ်။မပြိုင်းဝါကတော့အပြင်ကိုမထွက်ရဘဲနဲ့ကူအတွင်းမှာပဲပုံအောင်နေမိပါတယ်။သူမှပျောက်ဆုံးကြောင်းသိရင်တော့ဖခင်ဖြစ်သူနဲ့လွယ်ကောင်တို့လိုက်ရှာမယ်။အခုကူကိုတွေ့ပါစေလို့သူဆုတောင်းတယ်။ကဲမဲ့သူတော့တနေ့နေတော့ပေါ်လာပါစေလို့ပဲသူစောင့်မျှော်နေမိပါတယ်။မပြိုင်းဝါဆုတောင်းမပြေပါဘူး။ဘသူမှလှိုင်းကူမတွေ့ကြတာကြောင့်မပြိုင်းဝါတရားကိုရဲမှာပိတ်မိနေတယ်။တောက်ဖို့အတွက်ဂူနယံကနေတတောက်တောက်ကြတဲ့ရှိကိုအားကိုးရတယ်။စာလောင်လုံးမကစာလောင်နဲ့အခါဆိုရင်ကြောက်ပန်းပင်တွေကိုစားပြီးတော့ခရုတွေကိုအစိမ့်လိုက်ထုခွဲစားတယ်။မပြိုင်းဝါကဝန်းနေလုံးနာကြောင့်မကြခဏငိုတယ်။သူမရဲ့ဘဝကတော့လှိုင်းကူအတွင်းမှာပဲပိတ်မိရင်နဲ့အသက်ဆုံးတော့မလားလို့တွေးရင်းနဲ့ငိုနေမိတယ်။အပြင်ကိုလည်းထွက်မပြေးရဲ့တော်မကြံပဲစံတဝဝပြေးရဆိုရင်တော့တရေကြီးဖမ်းမိခြင်းကိုခံရလို့နောက်တစ်ကြိမ်သာအဖမ်းခံရရင်တော့ကျင်းတယ်တရေစားတာခံရမယ်ဆိုတော့သူတွေးမိတယ်။ဒီလိုနေရနေပဲအစိုးနာလူတန်းနေလို့လို့ကြားရတာကြောင့်ပုံအောင်နေရကနေမဝက်မရှင်ထွက်လာခြင်းဖြစ်ပါတယ်။မပြိုင်းဝါပြောပြတဲ့အကြောင်းအရာတွေနားထောင်ပြီးတော့အားလုံးစုတ်တက်တက်နဲ့တန်တောဖြစ်ကြပါတယ်။လွယ်ကောင်နဲ့ဥခွိုက်တာတို့ကတော့တေပြီးလို့ထင်တာရမပြိုင်းဝါကိုမတေရပဲတွေ့ရောဝမ်းတောင်မှုတွေကိုထုတ်ဖို့ပြောပြဖို့အတွက်စကားလုံးတော့မရှိပါဘူး။မျက်နှာကြည့်ပြီးပြုံးဖြည်းဖြည်းဖြစ်ကြတယ်။ဒေကံမလျှောက်တက်မပြောက်ကံကောင်းလို့တရေစားခံရမယ့်ဘဝကနေလွတ်မြောက်လာတဲ့မပြိုင်းဝါအဖြစ်ကတော့စမ်းကြယ်လုံးပါတယ်။ရွာလူကြီးနဲ့တခြားလူတွေကကိုယ်အတွင်ဝင်ကြည့်ရခါမှာတော့မပြိုင်းဝါပြောတယ်လို့ပါပဲ။တရိတ်ဆန်အရိုးတွေလူအရိုးတွေဆိုတော့တောင်လိုပုံထက်နေအောင်တွေ့ရတယ်။ရွာလူကြီးကတော့တရေတေကြီးကိုကြည့်လို့ဒေါသဖြစ်ပေါ်ရတယ်။ဒါနဲ့ပဲသူ့ရဲ့လူတွေကိုထင်းကျောက်တွေကိုရှာလို့မိပုံရှို့ခိုင်းပါတယ်။မိတောက်ကြီးရဲ့ဝါမျက်မှုအောက်မှာတော့ဝမ်ပိုရွာဒုက္ခပေးရဲ့တရေကြီးမိလောင်ကျွမ်းလို့ပြာပုံဘဝကိုရောက်လို့အမိုက်ဆက်သိမ်းသွားပါတယ်။အခုကတော့လောကကြီးကတာယာလာပါတယ်။အပြန်လန်းခီးမှာတော့မပြိုင်းဝါကိုလွယ်ကောင်ကတစ်ဖက်ဥခွိုက်သားတစ်ဖက်တွဲလို့ရွာသားတွေခြံရံပြီးတော့ပြန်လာခဲ့ကြတာပဲဖြစ်ပါတော့တယ်။ပရိသတ်များရှင်ပရိသတ်များကိုအခုတင်ဆက်ပေးခဲ့တာကတော့ဆိုင်းရဆရာမြို့ခိုးလင်္ကာရေးသားကြတဲ့လူသားစားသူဆိုတဲ့ဇာတ်လမ်းလေးဖြစ်ပါတယ်။ကျွန်မတို့ channel ကနေတင်ဆက်ပေးလျက်ရှိနေတဲ့ဇာတ်လမ်းကောင်းများကိုအားပေးနားဆင်ကြတဲ့အတွက်ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။